ဒီသာသနာတော်နှစ်2563ခုနှစ်ကောဇာတက္ကရ1382ခုနှစ်ရာသူလာဇန်း9ရက်နေ့ခရစ်နှစ်2020ခုနှစ်တလပိုင်း1ရက်နေ့ညဂျေဇုတော်ရှင်အဂ္ဂမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်းစင်ကမြို့နယ်ဆေရွာအုပ်စုမင်းလာချေးရွာလူရှင်မင်းသားစုများဤအိမ်ဝင်းအတွင်းရှိဓမ္မပုဇနိယအနေအားဌာန၌စင်ကမြို့နယ်ဒေပြင်းလေးရအတွင်းတရင်သုံးဆံပြော်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောတန်ဃာတော်ရှင်သူမြတ်တို့အားဥထိပ်ပန်ဆင်လျက်မင်းလာကျင်းရွာနီအလူဒံရကဥဇောခေါ်ဥဖိုးဇောမျိုးစတိအယိုးအကျော်ကုပလဲပါဆရာအလူဒံဤကာမဒေါ်နီလာအောင်တမောင်အောင်ခန့်ဇောမောင်ဝိုင်းချစ်အောင်တမီမတ်တွေတာလင်းမိသားစုတို့ဤယဟန်ကံရှင်ပြုနာတအလူတော်မင်္ဂလာအောင်ပွဲဓမ္မပူဇာသဖြင့်ဆင်းရင်ကျင်းပရာအခါကာလပထမညာ၌တရားတော်နာချွတ်ရောက်တော်မူလာကြကုန်သောယောဂီအပေါင်းသူတော်ကောင်းတို့သည်ကိုယ်၏ကျမ်းမာခြင်းစိတ်၏ချမ်းသာခြင်းပြည့်စုံစွာဖြင့်ဦးဇင်းတို့ဟောပြောပြသမည့်သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းချင့်ချမ်းကြိုးကုပ်ပွားများအားထုတ်လို့ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်နိုင်သူများဖြစ်နိုင်ကြပါစေလို့ချီးဥစွာမေတ္တာပို့သပေးလိုက်ပါတယ်เนาะတစ္ဆာတရားတော်တို့ကိုဟောကြားရ၌တစ္ဆာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတရားဘူးဉာဏ်တော်မြတ်ဖြင့်ကိုရောတိုင်းအချင်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူခဲ့၏တတဝဝေနေယအပေါင်းတို့အားတစ္ဆာယေဤအမြတ်စေတော်တို့ကိုတိုက်ချွေတော်မူပေထသောဗုဒ္ဓံမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဤဂုံတော်ခြေဆုတော်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့သောအဆုံးအမဓမ္မဒေသနာတော်တို့အားယနေ့2563ခုနှစ်တိုင်တိုင်အတွင်ရှိတည်နှံ့ခိုင်မြဲအောင်အစဉ်ဆက်ထိမ့်သိမ့်ဆောင်လျှောက်တော်မူလာကြကုန်သောတန်ခံတန်ခါတော်များအပေါင်းတို့ဤဂုံတော်ခြေစူးတော်နေတကွဥစဉ်အားဤသစ္စာလေးပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းတဖန်ပြန်လည်ဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြတွင်တင်ဆုံးမပြတော်မူခဲ့ကြသောကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးတဖခင်ခြေစူးရှင်ကြီးနှင့်ဝိသမိခင်ကျေးဇူးရှင်ကြီးတို့ဤဂုံကျေးဇူးဇေယသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးဤသီလဂုံတမာတိဂုံပညာဂုံတို့နှင့်တကားဥစဉ်ဤတင်စင်ရာမြင်စင်ရာကြားစင်ရာအပေါင်းတို့အားပူဇော်သောအားဖြင့်၎င်းကျေးဇူးဆတ်သောအားဖြင့်၎င်းဥစဉ်ဤမျက်မှောက်သို့တရားတော်နာကြွရောက်တော်မူလာကြကုန်သောတန်တရာဤစေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆက်သောအနေနဲ့ဟောကြားတော်မူဓမ္မဒေသနာယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စေတော်တဲ့ဦးဇင်းတို့တရားကိုဘလောက်ဟောရင်ကောင်းမလဲပြောကြည့်ပါဦးတ
အေးပေါ့အလင်းပေါက်ဟောလို့တော့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့စကားလည်းကြိုက်ထားတာဆိုတော့နော်တဏှာကြီးတော့ဟောပါမယ်ပို့သွားရင်၄၅၀မိနစ်ပေါ့နော်အခုဆင်းရဲ့ဏာကြီးက၈ဏာကြီးနဲ့၁၆မိနစ်ဆိုတော့အခုဏာကြီးခွဲလောက်မှာတော့ပြီးမယ်ပေါ့ပြီးရင်၁၅မိနစ်တရားထိုင်ရမယ်ဖြစ်မလားအတခုပြောချင်တာကဦးဇင်းတို့သည်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဥပ္ပမေတ္တရာကိုခံယူပြီးတော့မှဟောတာဖြစ်တဲ့အတွက်ဘုရားဟောတဲ့အခါမှာတော့အမေးအဖြေလေးနဲ့ဟောလိုက်မယ်အဲ့တော့မေးရင်တော့ပြန်ဖြေပေးမှဖြစ်လိမ့်မယ်နော်မေးရင်ဘာလို့ရမလဲတည်တည်ဖြစ်စေမတည်တည်ဖြစ်စေမာတည်ဖြစ်စေမှန်တည်ဖြစ်စေကိုယ်တည်တဲ့အတိုင်းလေးဖြေပေးပါဒါမှသူတော်ကောင်းတို့ဘယ်လောက်သိတယ်လဲဦးစင်းပြောတဲ့စကားကိုနားလည်လားနားမလည်ဘူးလားဆိုတော့ဦးစင်းကချင့်ချိန်လို့ရတယ်ပေါ့နော်နောက်ပြီးတော့တရားနာရင်လည်းမပြင်းတာပေါ့ဟုတ်ပလားကဲဟုတ်ပြီအဲ့တော့ညှိနှိုင်းစရာရှိတာတွေလည်းညှိနှိုင်းပြီးပြီဆိုတော့ဒီနေ့ကျင်းပတဲ့တရားပွဲဟာလုံခြုံရေးနေ့ကမိမိတို့ယင်ကဖြစ်တဲ့ဒါမိမိဆွေမျိုးသားချင်းတွေကဖြစ်တဲ့ယင်ကဖြစ်တဲ့သားဒီကိုယဟန်ကံရှင်ပြုအဖြစ်မြတ်စွာဘုရားရဲ့သာသနာတော်ကြီးတဲ့ကိုတွတ်သွင်းချီးမြှောက်လှူဒန်းလိုက်တဲ့အလူကိုအကြောင်းပြုပြီးတော့မှအလူအောင်ပွဲအနေနဲ့မိမိတို့ရှာထားတဲ့စီးစိမ်ဥစ္စာတွေကိုလှူဒန်းရတာအပြင်မချေနပ်သေးလို့တရားဓမ္မတွေနဲ့အလူတကားအလူထဲမှာအမျက်ဆုံးဖြစ်တဲ့တရားနဲ့လှူရမယ်။ဘုရားတရားတန်ခါမိဘဆရာသမားအနန္တောအနန္တငါးပါးကိုပူဇော်ကျေးဇူးဆက်ကြမယ်ဆိုတဲ့စိတ်နဲ့လှုပ်တဲ့ဒီနေ့တရားအလူတော်ပွဲလို့ဒီလိုမှတ်ဟုတ်လား။မှန်ပါဗျာ။ဘာလှူတာတော့တရားလူ။အရင်တည်းကတော့ဘဝတသက်တန်လုံးမှာမိမိတို့ရှာဖွေစုဆောင်းခဲ့တဲ့စီးစိမ်ဥစ္စာတွေကိုလှူဒန်းခဲ့ကြပြီ။ပါလေလှူလဲတော့မပြောတတ်ဘူးပေါ့ဘာလို့လဲဆိုဥစဉ်မှမပါတာဘူးဟုတ်လားလှူတော့လှူလိုက်ပြီဟုတ်လားအဲ့တော့အဲ့ဒီလှူတာနဲ့ပတ်သက်ပြီးတော့မှပဲဥစဉ်ကပြောရမှာပဲပေါ့နော်လှူလိုက်ပြီအဲ့ဒီလှူတာနဲ့ပတ်သက်ပြီးမပြောခင်လေးမှာဥစဉ်ကအခုဒီတရားအလှူတော့ဆိုတော့အလှူတကအလှူထဲမှာဥစဉ်တို့စီးစိမ်ဥစ္စာအမိတ္တပူဇာလို့ခေါ်တယ်စီးစိမ်ဥစ္စာတွေလှူဒန်းတာထက်တရားအလှူဟာအမျက်ဆုံးအမတန်မြင့်မြတ်တဲ့ကုသိုလ်ကြီးကိုမလုပ်ခဲ့ဘူးလားမလုပ်ကြဘူးလားဒီနေ့တရားထဲမဟုတ်ဘူးမနဲ့ဖြန်ကြရင်လည်းထပ်ပြီးတော့မှနော်တပွဲထပ်လှူကြအောင်မယ်ဟုတ်ပြီနော်အမနဲ့ဖြန်ကြရင်တော့ဒီလိုတော့မဟုတ်ဘူးပေါ့လေနည်းနည်းတော့ကြက်ကြက်တိတ်တော့ထိုင်ရမှာပေါ့ဘာလို့လဲဆိုအဲ့ကိုရော်ကြီးကကွင်းချဲ့တဲ့ဂါထာမတတ်ဘူးနော်ဦးစင်းကကွင်းချဲ့တဲ့ဂါထာတတ်တော့ဦးစင်းဘယ်နေရသွားတရားဟောဟောဦးစင်းတရားကိုလာနာကြတဲ့ပရိသတ်ကချောင်းချောင်းချီချီထိုင်ရနော်မနေ့ပြန်ကြောက်မယ်ကိုတော်ကြီးရကြတော့ချောင်းချောင်းချီချီမထိုင်ရဘူးခင်ဗျားတို့မနေ့ပြန်ကြရင်ဒီလိုနေရမှာမဟုတ်ဘူးဟုတ်လားကြက်ကြက်တက်တက်ယုံစုယုံစုနဲ့တက်တနာတက်မယ်နော်ဘာလို့ဆိုသူ့မှာကွင်းချဲ့တဲ့ဂါထာမရှိဘူးနော်မတိုင်နဲ့လေအလိုတော့မလုပ်နဲ့လေညီကိုချင်းတက်တနာတက်မှာပေါ့နော်ကဲဟုတ်ပြီအဲ့တော့တရားအလူပေးတယ်တဲ့အဲ့တော့ဥဇင်းတို့တော်ကောင်းတို့ဟာအင်မတန်မြင့်မြတ်တဲ့မြတ်စွာဘုရားဆုံးမတဲ့အဆုံးအမလမ်းညွန်ချက်တွေကိုတစ်လုံးတစ်တိနှလုံးတစ်တိတီးကြပါစေဆိုတဲ့စေတနာနဲ့အလူပေးတယ်ဒီကုသိုလ်ကတော့များမြောင်လာတဲ့ကုသိုလ်တွေရမှာသိကြတယ်ဟုတ်လားအေးအဲ့ဒါလေးကိုခဏထားလိုက်ကြအောင်စုနော်အရင်ရက်ကလူခဲ့တဲ့အလူတွေတည်းနဲ့ပတ်သက်ပြီးတော့မှဥဇင်းတို့ကစဉ်းစားကြည့်အောင်နော်အဲ့တော့အလူတစ်ခုလုံးပြီအလူတစ်ခုလုံးပြီဆိုတော့ပတ်စံနေမကုန်ဘူးလားဘလောက်တောင်ကုန်လို့ဆိုတော့ကုန်နိုင်တယ်တော့တော့ကုန်ကြတာကြီးပဲဘယ်လောက်လို့တော့ဦးစင်းကမပြောပါဘူးเนาะကုန်နေတဲ့အဲ့တော့တသံလုံးဦးစင်းတို့ရှာထားတဲ့စီးစိမ်ဥစ္စာဟုတ်တယ်အဲ့ဒီစီးစိမ်ဥစ္စာတွေဟာဒီလိုမကုန်လဲတနည်းနည်းနဲ့တော့ကုန်ပါပဲဟုတ်လားအဲ့ဒီကုန်တဲ့နေရာမှာမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကကုန်ခြင်း၅မျိုးရှိတယ်ဗါရဲအရုံမနေ့ကတနေ့ကကုံသွားတဲ့အကုံဟာဘယ်လိုအကုံလဲလို့ကိုယ့်ကိုစဉ်းစားဟုတ်ပြီနော်ပြီးရင်ဦးစင်းကဘယ်လိုအကုံဟာမြတ်တယ်ဆိုတာလည်းပြောအောင်မယ်နော်အခုတော့ကုံချင်းကိုပြောမယ်ကုံချင်းဘယ်နှမျိုးတဲ့၅မျိုးရှိတယ်တဲ့အဲ့ဒီကုံချင်း၅မျိုးဟာနံပါတ်၁က၃လို့ကုံချင်းတဲ့
ပါတယ်စီစဉ်ဥစ္စာတွေရောင်းဟဲဝဲဟဲမျိုးစုံပေါ့လေမျိုးစုံမျိုးစုံကိုတန်ရတန်ရပေါ့စိုက်ပြိုးတဲ့လူကလည်းစိုက်ပြိုးရင်းနဲ့စီစဉ်ဥစ္စာရအောင်ရှာတယ်အယောင်ဝယ်လို့တဲ့လူကလည်းအယောင်ဝယ်ပေါ့ဝန်ထမ်းလည်းဝန်ထမ်းပေါ့မျိုးစုံတော့ရှာနည်းနဲ့ရှာတယ်ဘာလို့လဲဆိုအဲ့ဒီစီစဉ်တွေရခြင်းလို့ဘာလို့ဖို့လဲစီစဉ်တွေရတော့ဘာလို့မလဲဆိုသုံးမယ်လေဟုတ်လားဘာတွေသုံးမလဲဆိုတော့အဲ့ဒီသုံးလို့ကုန်ခြင်းဆိုတာကနော်မိမိလိုအပ်တဲ့ပစ္စည်းဥမာစားစရာလိုအပ်တယ်စားစရာဝယ်တယ်ဝတ်စရာလိုအပ်တယ်ဝတ်စရာဝယ်တယ်နေစရာလိုအပ်တယ်နေစရာအတွက်အသုံးပြုလိုက်တယ်အဲ့ဒီလိုမိမိလိုအပ်တာကိုလုံးဖို့အတွက်အကုန်ခံလိုက်တဲ့ကုန်ခြင်းကိုကြတော့သုံး၍ကုန်ခြင်းတဲ့ပါတယ်သုံး၍ကုန်ခြင်းပါဗျာသုံး၍ကုန်ခြင်းဦးဇင်းတို့သူတော်ကောင်းတို့ရှာထားတဲ့စီးစိမ်ဥစ္စာတွေဟာနော်တနေ့မဟုတ်တနေ့ကုန်ပါပဲရလာရဲဆိုတာဘာလို့ဖို့လဲကုန်ဖို့ရလာရဲဆိုတာဘာလို့ဖို့လဲကုန်ဖို့အခုသုံး၍ကုန်တယ်ဘာလို့ကုန်လဲနောက်တစ်ခုကဖြုံးလို့ကုန်နေတယ်ဗါတဲ့မလုံအပ်ဖဲနဲ့ဖြုံးထိပလိုက်ကိုမစားစရာအိမ်မှစားလဲဒီဘိုက်တော့ဝနေရတန်းနဲ့အာငါတို့ပဲသွားအောင်မေဥပမာ KTV သွားအောင်မေစားတော့ဆိုင်သွားအောင်မေတပွဲကိုအိမ်မှစားလဲဒီထမင်းအတွက်အိမ်မှစားလို့တောက်လို့ရှိရင်ထမင်းတမိသားစုလုံးမှာ1000လောက်ကုန်မဲ့ဟာဟိုမှာတယောက်တည်းသွားစား3000ကုန်နေ3000ကုန်နေဟုတ်လားအာဟိုဘီယာတောက်တဲ့အရက်တောက်တဲ့စသဖြင့်ပေါ့လေမျိုးစုံမျိုးစုံမလိုအပ်ဖင်းနဲ့သုံးပလိုက်တာနော်ဖြုံးပလိုက်တာအဲ့လိုဖြုံးပလိုက်ရင်လည်းမကုန်ဘူးလားမချဲထိုးမဲ့ ठी ချဲထိုးမဲ့လောင်းကစားလုံးမဲ့ဒါဖြုံးတာမဲ့ဟုတ်လားအရင်သေးစားတောက်စားမယ်အမျိုးသမီးတွေဆိုလဲကို့မှာဝတ်ဆရာရှိနေရတဲ့တဲ့ပေါ်တိုင်းပေါ်တိုင်းမလိုအပ်ဖက်နဲ့ထထဝယ်နေတယ်ဟုတ်လားအဲ့ဒါဘာလုပ်နေတော့အဲ့ဒီလိုဖြုံးပလိုက်တော့မကုန်ဘူးလားကုန်ပါဘူးကုန်တယ်သုံးလို့ကုန်တယ်တဲ့ဖြုံးလို့ကုန်တယ်တဲ့နောက်တစ်ခုကကြတော့ရှုံးလို့ကုန်တယ်ဗါတဲ့ရှုံးနေဆိုတာစီးပွားရေလုံရင်းနဲ့မလုတ်တက်လို့တော့၎င်းအစုံတရားအကြောင်းမညီညွတ်လို့တော့၎င်းပျက်စီးဆုံးရှုံးသွားတာမျိုးတွေမရှိဘူးလားရှိပါရဲ့ရှိတယ်အဲ့ဒီလိုရှုံးရင်လဲဘာဖြစ်တာပဲတော့ဂုံနာပဲတုံးရင်လဲဂုံနာပဲဖြုံးရင်လဲဂုံနာပဲရှုံးရင်လဲဂုံနာပါဘယ်ဟာကောင်းတော့ဘယ်ဟာမှမကောင်းဘူးဂုံနာရတော့ဟုတ်လားအခုချိန်ထိတော့ကောင်းတာမလာသေးဘူးဟုတ်ရဲ့လားနောက်တစ်ခုကကြတော့ဆုံးလို့ဂုံနေတဲ့ဗါတဲ့ဆုံးနေဆိုတာရန်သူမျိုး၅ပါးနှိပ်ဆက်လိုက်တယ်ရေကြီးတယ်ပါသွားတယ်ကုံသွားပြန်ရောမီးလောင်တယ်ပါသွားတယ်မချစ်မနစ်တဲ့သူကနော်လူယူဖြတ်စည်းပလိုက်တယ်ကုံသွားတယ်အမင်းကနှိပ်ဆက်တယ်ရေမင်းမင်းရေမီးမင်းခိုးသူမချစ်မနစ်တဲ့သူဆိုတော့နော်အဲ့ဒီလိုရန်သူမျိုး၅ပါးနှိပ်ဆက်လိုက်လို့ကုံသွားတာကြတော့အဲ့ဒါဆုံးတာဟုတ်ပြီနော်အဲ့ပြင်နောက်တစ်မျိုးဆုံးတာရှိသေးတယ်အဲ့ဒါဆုံးတာဘာလဲဆိုတော့ကိုကစီးစိမ်ဥစ္စာတွေရှာပြီးတော့မှကိုကဘဝတစ်ပါးပြောင်းသွားတယ်ကိုတည်သွားရင်လည်းဒီစီးစိမ်ဥစ္စာတွေယူသွားလို့ဆုံးရောဟုတ်ရလားဒါကြောင့်မို့လို့ပြောတယ်လေဆုံးမလားဆုံးမလားမေးတယ်လေဟုတ်လားအာကျွန်တော်ရဲ့ဘသူဆုံးလို့အာရွာတဲကဘသူဆုံးလို့ဆုံးသွားတာဟုတ်လားဘာလို့လဲဆိုတော့ကြံခဲ့တဲ့လူကသူ့ကိုလက်လွတ်ဆုံးရှုံးလိုက်ရတာသူကိုယ်တိုင်ကကျတော့သူ့ရဲ့မိသားစုတွေနဲ့သူ့စီးစိမ်ဥစ္စာတွေကိုအကုန်လုံးဆုံးသွားတာအဲ့ဒါကြောင့်ဆုံးတယ်လို့တို့ရှေ့လူကြီးတွေတုံးတာတွေမရှိဘူးလားအဲ့တော့စီးစိမ်ဥစ္စာဟာဦးဇင်းတို့ရှာထားတဲ့စီးစိမ်ဥစ္စာတွေဟာနောက်ဆုံးဘယ်လိုမှမကုံရင်တောင်မှဘယ်လိုမှမကုံသွားရင်တောင်မှဆုံးရင်တော့ကိုမှာပဲဟုတ်လားတစ်လုံးချင်းစမ်းရှာထားတဲ့စီးစိမ်ဥစ္စာတွေနော်တည်ရင်ဘာမှယူသွားလို့မရတော့ဘူးအကုန်လုံးဘာဖြစ်သွားထားပစ်ခဲ့ရမှာကျင်းတယ်လားအဲ့တော့ကုံချင်းဘယ်နှမျိုးရှိသွားလဲအခုပြောပြီးသားက၄မျိုးပဲရှိသေးတယ်ဟုတ်လား၃လို့ကုံနေဖြုံးလို့ကုံနေရှုံးလို့ကုံနေဆုံးလို့ကုံနေ၄မျိုးရှိသွားဟုတ်ပြီနော်နောက်တစ်ခုကကြတော့ဘာလဲဆိုတော့ယုံလို့ကုံနေတဲ့ဗါတယ်ယုံလို့ကုန်နေဆိုတော့အခုဒီမှာကြည့်ဒီရှေ့လေးခုကဦးဇင်းတို့ကတနည်းမဟုတ်တနည်းနဲ့ကတော့ဘဝတကွေ့မှာဘဝမှာကြုံလာတဲ့လူဘဝမှာဒီလေးမျိုးတည်းကတစ်ခုမဟုတ်တစ်ခုတော့
ကုံချင်းနဲ့ဂျုံကိုဂျုံရမှာပဲအဲ့ဒီဂျုံသွားနဲ့ဂျုံရနဲ့ဒီရှေ့၄မျိုးဟာဦးဇင်းတို့သူတော်ကောင်းတို့တည်သွားရင်ဒီစည်းစိမ်ဥစ္စာတွေကိုယ့်နောက်ကိုပါလာသလားယူသွားလို့ရသလားမရဘူးအကုန်လုံးမဖြစ်ခဲ့ရထားပြစ်ခဲ့ရကိုပိုင်သလားမပိုင်ဘူးတဲ့အဲ့ဒီမပိုင်တဲ့စည်းစိမ်ဥစ္စာတွေကိုပိုင်အောင်လုပ်တဲ့နီးကကြတော့နောက်ဆုံးယုံလို့ကုန်နေယုံနေဆိုတာအခုဦးဇင်းတို့သူတော်ကောင်းတို့ဟာဒီရလာတဲ့စည်းစိမ်ဥစ္စာတွေတာသမီးတွေเนาะဆွေမျိုးညာကတွေအပေါ်မှာထိုက်တဲ့တန်ရောစင်မရှိဘူးလားရှိပါရဲ့ဗျာတွေ့တာမှုတွေတက်မှုတွေတောင်းတခြင်းတွေကြောင်းကြခြင်းတွေရှိတယ်ရှိတော့ဒီစည်းစိမ်ဥစ္စာကိုစွန့်လွတ်ဖို့เนาะစွန့်လွတ်လိုက်ကြစို့ဒါကြီးကိုစွန့်ပလိုက်ကြစို့ဘယ်သူမှတော်ရုံတန်ရုံစဉ်းစားဖို့မလွယ်ဘူးဘာလို့လဲဆိုတော့ကိုယ်တသက်လုံးတစ်ခုတ်တစ်ခဲနဲ့ရှာထားရတာလေဟုတ်ရဲ့လားအဲ့တော့ရှင်းရှင်းတော့ကအလောင်းတော်တွေပညာရှိတဲ့ပုဂ္ဂိုလ်တွေကစီးစိမ်ဥစ္စာတွေကိုကြီးပြီးလို့ရှိရင်ဩဒါတွေကိုငါတို့ဘိုးဘွားတွေကသူတို့တွေစီးစိမ်နေရှာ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 ပြီးတော့မှတေပြီးထားပြစ်ခဲ့တာဘာမှလဲယူမသွားကြဘူးယူသွားလို့လည်းမရဘူးအဲ့တော့ယူသွားလို့မရတဲ့စီးစိမ်ဥစ္စာတွေကိုဘာလို့လဲဆိုတော့လူအပ်တဲ့သူတွေကိုလှူဒါန်းပေးကမ်းတယ်လှူတယ်ဘာလို့လဲလှူပါရဲ့ဗျာလှူတယ်အစားမရှိတဲ့သူအစားနဲ့လှူတယ်အဝတ်မရှိတဲ့သူနေစရာမရှိတဲ့သူနေစရာရှိအောင်လှူတယ်ဟုတ်ပြီနော်အဲ့ဒီပြန်ခုဦးဇင်းတို့သူတော်ကောင်းတို့မှာကမြတ်စွာဘုရားသာသနာနဲ့ကြုံတဲ့အတွက်မြတ်စွာဘုရားသာသနာတော်ကြီးကိုထောက်ပတ်လူတန်းလို့မရဘူးလားဥပမာဆိုကြပါစို့သာသနာတော်မှာသာသနာတော်ဝန်ထမ်းဆောင်နေကြတဲ့နော်ယဟန်တန်ကတိလရှင်အစရှိတဲ့သူတွေရှိတယ်သူတို့ဒီသာသနာတော်ကြီးမတိန်ကွယ်မကွယ်ပြောက်ရအောင်မြတ်စွာဘုရားရဲ့အဆုံးအမတွေမကွယ်ပြောက်ရအောင်သူတို့နိုင်တဲ့နီးနဲ့ကန္နာလူရဝိပဿနာဒုရဆိုတဲ့ကျင့်ကြံကျင့်စဉ်တွေနဲ့ကျင့်ပြီးတော့မှသူတို့ကိုရတိပရိပတ်တိသာသနာပြုနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်မြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသူတို့ကိုမပင်မပန်းချမ်းချမ်းမြင့်နဲ့ဆောင်းဆောင်းနေကြတဲ့ပုံကိုယ်တွေကိုသ
no, luaran lagi dia dana ha, bahari cobi mulai so, luchan dah, nakchan dah, neiban chan dah, oh, tanda na, wo senye gan ni, lumiao yong tuan nai ne, neiban chan dah ti aw, tu ga, a cobi nai. Tanda mungkin wo ati, bahwe lulu bahwe tanda, biasa apa ya, tapi tanda tawakari ga, oh, luja tanda bi solusi, neiban na tapi siaw hodu, neiban na tapi siaw hodu, mabio hula. Nebango ayam biu biu, nebango ayam biu biu zora, ambil aku lah. Panen lah zora. Udah no tandana ada mah, cina ini demi apa? Tertawa, alu ha. Ben, bau bau aku yau yau. Ojen, najen, tejen, kuejen, buejen sura. Siapa tu kah muzon ni? Cumi nama, di tanah ada mah, tu kah muzon ni? Cina ini jaya gaga ni. Lumiau posura, nebang yau mah, bel lumiau. Bel yau mah lumiau. Ani nai ban yang poh tu hal eh, uzen nama dana, tila, bawa nasun eh, kudu, mapawa ni. Cina dala. Zaman swabaya tak kena kurang macam ni kan? No, ayeh cizo, cimu pade, awara parti mama, bahagia le suro. No, tapa papa ta agrana, kudala ta upa tamara. No, tapa papa ta agrana, makamu mana mian malu ne, balu malu kaya dala so. Ani makau nari lo ye, makau juri, pi ma suru. No, makam juri, makam zaz ini jenlu, makamu mana mian, malu ne, makamu surat dia, nenel le, nenel lo in le, nenel cobi mabe, mian mian lo in le, mian mian cobi mabe, cuma piwe ro, manehu, hobi no, ane kan cobi surat, kau na belu lo, makau na belu lo, cuma piwe, manehu, kono ye, kono la, kono ne, jauh tu ima, terukono lo lai de, kau gan, so gan, cobi jen, pime. Akan ini konyen konala konani tontu mah mampin ayam usoi ini duri ayam buah nampuah mah cobi me, hebatlah nampuah mah mah cobi mampin ayam dewu solusi ini tante ya buah kan ini nebah mayau macin kau naave lautan lautan mah kau naave lautan lautan, ini kau kan so kan ni ka cobi pi mah, eloh mah kau na lalu ini babi mah, mah kau jo ya mah solu mayah zizin lu. Nasib apa ya? Tapa, papa tak agerana. Minu, neiban, mayau kema, makau nari, mape ya? Makau ne lodi, malu ne. Cina dala. Kudala ta, upa ta mera. Kudo soin, piezon on lodi. Pare? Kudo go piezon on lodi. Piezon ne zura. Kudo bero piezon ne zura. Neiban yau tuare duma kudo piezon ne. Mayau tuye. Aku uzeno dana mure, tila mure, bawa na mure, lawni le sura, becung ala sura, neiban yau anglo, hala, neiban yau laute, piezo ne kudu yau, aku lawni ya, tahu apa dah lah? Ano ma piezo macam di kudu dia, pi, mana ya ula, ni ya, dana, tila, bawa na, becung ala sura, tandera woka, cuchin lu, tandera woka, yau tua po tua, lura pi de tua. Di sini saya usah kongjing aja lo, yang lo kongjing, pare? Ano di kongjing ngamu le ma, pe kongjing a amya sono, yang lo kongjing a amya sono. Tapi macam kuku kuku senja bo, ngaru syarat sini saya usari, tetap lo syarat, aku cinti. Kulujin lah, pisau melas sura. Ya lai, ya lai, hula. Eh, ya lai kong lai kong kong dua ni. Eh, kong kong dua ni terma le di ngamu leka. Bmu ne kong namiar. Si limu ne kong na. Hobi no, alur ga alur mana le senja bo, ngaruh di kong dua le tema, demang ngah kong jene gua, xiao ye la alu, gua gua senja, hobi no, jangan ro ozen ya, mati lu bo no, mati lu, oh belu lu deh belu tanya so no mati lu dah lu pi ma ozen ya la ragu, no lu cuma ya la deh so no belu lu piom ya, kule piom apa ni? Hala, belu lu dah amian song surau, pioma. Kau ni kongjin ha, belu pite surau, pioma wa. No, piozin lu le di tanah rogu, tau la. Balu le so, no lu jauh ma, bawa tata tata, mati macam lu jauh ma. Lu le ni ama, kau ni kongjin,
เนี่ยเนี่ยแต่อลุเนี่ยเนี่ยแต่กုံจีนผิดอ๋อผิดสีจีนอ๋อลุบตัดอ๋อตีนไปอ่ะมาก็อุซนุเนี่ยตาวตบบาดล่ะไล่ลุบตามันลุบตาก็อันตรอนุเนี่ยตาวมั้ยตบบาดล่ะแกอะคูอุซนุอ่ะยาตะหลอกเกลีนาทาตะหลอกเกลีต้องตันจีน่ะတော့โตชาเร่ซี้ใสนี่ปี้กูปี้มะลาบุห่อยล่ะยาไล่กုံไล่ขึ้นนี่แหละไอ้นี่กုံเน้มาเนาะกုံเน้แท้มาเนาะ แกอูเปียวอ่ะลวนอ๋อเนาะဒီဘက်ကလေးမျိုးကိုအယုတ်ကုန်ခြင်းပေါ့ဒီဘက်ကတစ်မျိုးကိုအမျက်ကုန်ခြင်းပေါ့အဲ့တော့ဒီကုန်သမ्या ထဲမှာတော့ဦးဇင်းတို့တသက်တာလုံးကုန်သွားတဲ့စီစဉ်ကိုပြန်သုံးစားကြည့်လိုက်တော့အမျက်ကုန်ခြင်းနဲ့အယုတ်ကုန်ခြင်းပဲဟာများနေလေခြေနဲ့တလားဒါဆိုရင်တို့ကကုန်ရာကျိုးမနှက်ဘူးဒီလိုသုံးသပ်ဟုတ်လားအဲ့တော့ကုန်ရာကျိုးနဲ့အောင် ဘယ်လိုလုပ်မလဲဆိုတော့မြတ်စွာဘုရားသခင်ကိုရမကြီးကဒါနာတီလာဘာဝနာမပြောခဲ့ဘူးလားလူဘဝရလာတဲ့အခါမှာဦးဇင်းတို့တူတော်ကောင်းတို့လူရယ်လို့ဖြစ်လာတဲ့အခါမှာလူပီတအောင်ဆိုရင်ဒါနာနော်မိမိတို့ရှာထားတဲ့စီးစိမ်ဥစ္စာမိမိခန္ဓာကစပြီးတော့မှလှူဒန်းနိုင်ရမယ်စွန့်လွတ်နိုင်ရမယ်ဒါနာဟုတ်ပြီနော်တီလာ မိမိတို့စောင့်ထိန်ကျင့်ရမယ်စောင့်ကျင့်ရမယ်เนาะအချက်မြတ်တွေကိုစောင့်ထိန်ရမယ်တီလာတွေကိုပြည့်စုံအောင်စောင့်ထိန်နိုင်ရမယ်တီလာပြီးရင်ဘာဝနာဒါနာတီလာဘာဝနာနဲ့ပြည့်စုံအောင်မလုပ်ရဘူးလားဟုတ်အဲ့ဒီလိုဒါနာတီလာဘာဝနာနဲ့ပြည့်စုံဒါနာလုပ်တဲ့အထဲမှာလဲเนาะကိုလုံးလိုက်တဲ့ဒါနာဟာကိုကောအများကောတီလာမပြတ်စေတဲ့ဒါနာဖြစ်ရမယ်ဟုတ်လား ဘာလဲဥမာအလူကြီးလူတယ်လူနေပြီးတော့ခါကြတော့မှဟာငါအလူအတွက်ဝက်ဘဏ္ဍပိတ်တာချက်ဘဏ္ဍပိတ်တာအော်ရာငါမာတယ်ရတယ်ဆိုလို့ရှိရင်ကိုကြောင့်သူများတတ်တော်ဝါတွေတေကြည်ပျက်စီးရတယ်ကိုကတော့အလူကြီးပဲဟုတ်လားတေကြည်ပျက်စီးရတယ်နောက်ပြီးတော့เนาะအဲ့ဒီတေကြည်ပျက်စီးဖို့အတွက်ဓွားသောသူမှာเนาะပါဏာတိပါဒကံနေမကျွလွန်ရဘူးလားကျွလွန်ရတယ်ဆိုကြဲကရင်အဲ့ဒီဒါနာဟာစင်ကြယ်တဲ့ဒါနာ
ทำไมมาดล่ะทานาลูกเดทานาลูกเดใช่ไหมกูงานเลี้ยตีละโจเป่าเปียสีดำอยู่มาพี่อาวุไอ้ลูกเมย์กูเนี่ยปัตตะเตะดีทานาโจด้วยมาป่าวเวนตะเวนนี่เนี่ยดูเรื่องอาลูเลยตีละมาโจเป่าสีดำมาเปียสีสีดำทำไมมาดล่ะเฮ้ยงาเบนี่มาลูลมลูเฮ้ยเนาะยัวเรามาสีเดกาลาดาเรียยัดยัดดูยัวดาเรียลาบิโรมางาลู ลาคูจาโอมันเนี่ยทุบไปจาโอเชจจาเปียวจาไปจาโอไอ้เราไอ้เราแม่เนี่ยลาทุเรนี่มางาอี้บันเนี่ยเป็นเล่นโอ้ล่ะอาบารีจุ้ยเมย์บารีไต่เมย์สุยดาฮันเซนเจเรดานาบาลูเลสโก้ลูด้วยเนี่ยตุลุรีปาพิโกมตีลาลีเปียกงยาเฮ้ยล่ะไอ้เนี่ยมาลาวิโนอาลูนกาอี้อะไรเนี่ยตะควัดตะพลาเราลบเอาโซโกว่าชาเทลายเฮ้ยล่ะโก้ลูด้วยมา ปาเปียตัวเลยตีลาเปียตัวเลยไอ้เราดานาลูกยังเนี่ยตีลาเปียเตะสุเรอตัวเจ้าดีลูฮะเซนเจเรลูเลยมาพิจารณาส่วนยงลูกงเจมาปีเบียนเอาบุตัวบ้าดละโฮเบกัดทับคู่เรือเวนตัวเมยงน้ำหัวดูบ้าลูเลยจ้ะดีตีลาเนี่ยเปียตัวบีสุลุเชียตีลาเปียเสียเรอตัวเจ้าดีตีลาเปียตาเนี่ยนี่เอาตีลาเปียเตะจัวขันซ่ามาลำขันซ่าเอาละ ขันซ่าไหมไอ้ขันซ่าไหมไอ้ตัวที่วัวช่วยดิใช่มาพี่เด็กด้วยตันตระก็ลุ่มยาวเด็กในบ้านยาวผู้สุราด้วยจ้ะมันเลยมันเลยก็มาตีลาเรียชูเป่าท่าเรียตัวตีลาชูเป่าท่าเรียสุรามาเก้าหน้าลุ่มยังมาเก้าจูปีโอมาเบ้จริงนะจ้ะล่ะโหด่าหน้าเราเด็กด้วยลูกชั้นน่ะนักชั้นน่ะในบ้านชั้นน่ะยาจีในบ้านชั้นน่ะสุราเทมาลูกชั้นน่ะนักชั้นน่ะยาจียาไหมแล้วมาตีลาชูเป่าเด็กด้วยเอาล่ะพี่เลี้ยงบอกว่าอะไรมา โยกับไปยาทูดองเมทูยองเมเข้าไปละตุ้มยาเนี่ยในเสือทูดองใครเมซีเดย์โนชินี่เมโยกับทูบาลูลุยามเฮ้ยล่ะอาจารย์มาเชื่อบุซีเดย์นี่เราไม่อาจจะเดียร์แต่ตอนตุลุลีตัวตัวเลยตุ้มยาคนเสือชื่อเซมาตีเลยโกะตงลีเซมาตีนี่บีบามาเซมาบีบุอะไรบ้างเลยสิโรดานาลุยเนี่ยปารีพิเคตีลาเรียจูบอกเหตุทั้งหมดบ้าดละ
တော့စင်ကြယ်တဲ့ဒါနဖြစ်ဖို့ဆိုရင်ကိုလုတ်တဲ့ဒါနမှာကိုကြောင့်ကိုကိုတိုင်းအပါဝင်ကိုကြောင့်ဘယ်သူတူဦးတယောက်မှတီလမချိုးပေါက်စေတာကိုအဲ့ဒါစင်ကြယ်တဲ့ဒါနလို့ခေါ်တယ်မှန်ပါဗျာသဘောပါသလားမှန်ပါဗျာတီလမချိုးစေရဘူးသဘောပါသလားမှန်ပါဗျာအဲ့ဒီမှာဦးစင်းကကြည့်လိုက်တော့ဒါတွေကလည်းဟိုပြောတာပြောနေရတာပါလေတရားပွဲတိုင်းမှာလည်းအလှပွဲတိုင်းမှာလည်းပြောတာပါပဲဒါပေမဲ့ဟိုတနိုင်ငံလုံးကအလှတွေမှာလည်းဒါတွေပဲကြီးပါပဲဟုတ်ရလားဟောအလှလုံးမယ်ဆိုရင်လည်းဒီအရက်ကမပါလို့ကမရပြန်ဘူးနော်မပါရင်ဘာဖြစ်တယ်ညာဖြစ်တယ်ပြီးတော့မူးကြယူးကြပြဿနာတွေတက်ကြရှုပ်ချက်တွေခတ်လို့ဟုတ်လားဒီအလှကိုမပြောဘူးနော်ဦးစင်းကြုံခဲ့တဲ့ဟိုးဘက်ကဝက်လက်ဘက်ကအလှတစ်ခုကိုပြောမယ်ဒီလူမပြောဘူးနော်အလှတကအလှမှနော်မပြောဘူးဟုတ်လားဒီလူအကြောင်းတော့ဦးစင်းကစုံစမ်းပြီးတော့မှနောက်တစ်မျိုးရောက်တော့မှနောက်တစ်လူကြမှာပြောမှာပေါ့နော်နော်အဲ့ဒါပဲလေဓမ္မဂတိကဆိုတော့အဲ့လိုပဲလက်ပတ်အတင်းပြောနေတာဟုတ်လားဦးစင်းလေးဝါလောက်မှာဟိုးဝက်လက်ဘက်မှာအလူလောက်တော့အထုံးစံအတိုင်းပေါ့လေအဲ့ဒီဝက်လက်ဘက်ကဒီမင်းလာရွာမပါဘူးနော်ဦးစင်းပြောတာဝက်လက်ဘက်ကဝက်လက်ဘက်ကသူတို့ရဲ့ထုံးစံကဘာလဲဆိုတော့အလူမန္တထိုးမယ်ဆိုတဲ့နေ့မှာဒီလိုအိမ်ဝင်းရှိတယ်ရွာတွေဆိုတာအိမ်ဝင်းကြဲကြဲကြီးအိမ်ဝင်းရဲ့အလေကောင်နားမကျတဲ့ကြာမန်းနဲ့ထိုးတာရဲ့ဟိုဘက်မှာအလေကောင်နားမကျတဲ့ကြာမှာရာဝင်အိုးကြီးနဲ့မြေကြီးထဲမှာမြုပ်ထားပေးရတယ်ဘာတွေလဲတော့မသိဘူးပေါ့လေဟုတ်လားနော်ရာဝင်အိုးကြီးနဲ့မြုပ်ထားပေးရတယ်မြုပ်ပေးပြီးတော့ခါကျမှသူကထားရတယ်ထားတော့ခါကျတော့ဒီအလူဝင်ပါပြီဆိုတဲ့အချိန်ကရရင်မန်းနဲ့ထိုးတာချက်တာပြုတ်တာသေးတာဘာညာပေါ့လေအလူအတွက်လုံးသမျှလူတွေယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ်လာပြီးတော့ခါကျတော့မှအဲ့ဒီထဲဟာတွေခတ်တောက်လိုက်အလုံးလုံးလိုက်ခတ်တောက်လိုက်အလုံးလုံးလိုက်နဲ့ဒီရွာဝင်အိုးနဲ့အပြည့်ကြီးဟာအလူလဲပြီးရောအဲ့ဒါမပါရင်မလာကြဘူးတဲ့ဝက်လက်ကပြောတာနော်ဟုတ်လားအဲ့တော့မပါရင်ဘယ်သူမှလာမလို့ဘူးတဲ့အဲ့တော့ပြောကြတော့ကဲသားပေါ့လေတောက်တောက်စားစားပျော်ပျော်ဘာဘာဘောငါတို့ရွာကအလူနော်ဘာဘလောက်ကုန်မှာဘာဘလောက်ပုံမှာပြီးတော့ခါကြတော့အလူနေမှာအလူအချုံညမှာတို့ကဆိုင်းဝိုင်းပါသေးတယ်ဟုတ်ရဲ့လားဝက်လက်ကအလူပြောတာနော်ဟုတ်လားဘာပါသေးရဆိုင်းဝိုင်းပါသေးတယ်နောက်နေ့အလူနေမှာလည်းအဲ့ခံအောင်မှာလည်းအလူအချုံညမှာလည်းဆိုင်းဝိုင်းပါသေးတယ်ဆိုတော့အဲ့အဲ့မှာလောက်ကြရင်းနဲ့အဲ့ဒီရွာကကာလာသားတွေကနော်အလကားရတဲ့အရက်တွေနင်းကန်တော့ဟုတ်တယ်လေအလကားရထားတာဟုတ်အရက်တွေနင်းကန်တော့ဆိုင်းဝိုင်းမှာကကြပြုတ်ကြရင်းနဲ့တစ်ဖက်ရွာကလူနဲ့ပြဿနာတွေတက်နော်ရန်နေဖြစ်ကြပြီးတော့မှဓာတ်နဲ့ထိုးလိုက်တာနော်အဲ့ဒီမှာအလူတကာနဲ့အလူတကာအမျိုးတွေကတယောက်ကဝင်ဖြင်းရင်းဖြင်းရင်းနဲ့ဘယ်သူကဘယ်သူ့ကိုဘလို့ထိုးလိုက်တယ်တော့မသိဘူးအလူတကာရဲ့ဦးလေးကဓာတ်ထိုးမှုဓာတ်ထိုးခံရပြီးသေရောကဲအဲ့တော့အလူတကာကဆေးရုံမဲ့ပြေးရမှာလားအတူပန်ချဖို့ပဲလုံးရမှာလားဒီအလူကိုပဲလုံးရမှာလားအာတရွာလုံးရောတမျိုးလုံးရောရှုပ်ဆဲတွေခတ်နေတာအဲ့တော့ကုသိုလ်ထဲမှာကုသိုလ်လုပ်တဲ့အချိန်မှာကုသိုလ်စိတ်လေးထားရမယ့်အချိန်မှာဘာတွေဖြစ်ကုန်လဲအာကုသိုလ်လောဘတွေဒေါသတွေမောဟတွေမချေနှက်ချက်တွေပြောင်းဆန်ကုန်လို့ဟုတ်ရဲ့လားတကယ်တော့မူးတယ်ဆိုတာယူတာပဲလीအသိစိတ်မှမရှိတော့တာပြဿနာမျိုးစုံတက်နိုင်တာပေါ့ဟုတ်ရဲ့လားပြီးတော့အဲ့ဒီမလူကောင်းတဲ့အထဲမှာအဲ့ဒါလည်းပါတယ်နော်တပင်တယ်မလူကောင်းဘူးတဲ့နော်ဆိုင်းဝိုင်းတို့အငိမ့်တို့ဇက်တို့မလူရဘူးဟုတ်လားဘာလို့လဲဆိုတော့လူတွေကိုအာကုသူတိုးစေတယ်အဲ့ဒီအငိမ့်တို့ဆိုင်းဝိုင်းတို့ဇက်တို့လှူလိုက်လို့ရှိရင်ဘာဖြစ်လဲဆိုတော့အဲ့ဒါတွေကြည့်ရင်ကြည့်တဲ့သူဟာနော်အင်းညာအင်းငိမ့်မှုချမ်းသာမှုရဖို့တဲ့လောဘတိုးမယ်ဒေါသတိုးမယ်မောဟတိုးမယ်မသိကြဘူးလားမင်းသမီးလေးလာလိုက်ဆိုအိုးလာလိုက်တာမင်းသားလေးလာလိုက်အိုးမင်းသားလာလိုက်တာဆိုလာတယ်သူတို့လာတာကိုကြည့်ပြီးသူတို့ပြင်ဆင်ထားတာတကယ်တမ်းကတော့ကြည့်ရင်ပဲမင်းသားမင်းသမီးဖြစ်ဖြစ်မိအောင်နေမို့လို့မိတ်ကပ်တွေလိမ့်ထားလို့လာနေတယ်ထင်တာအပြင်သွားကြည့်မဲမဲသဲသဲနေကြည့်ပါပဲဟုတ်လားအဲ့ဒါကိုလာလိုက်တာချောလိုက်တာငါတို့မင်းသားငါတို့မင်းသမီးဆိုတော့ဘာဖြစ်လဲဆိုတော့သူတို့ပြောလိုက်အငိုအပြောနဲ့လွမ်းစရာပြောတော့လွမ်းလိုက်ဒေါသဖြစ်စရာပြောတော့ဒေါသတွေဖြစ်လိုက်ဆိုတော့လောဘကုသိုလ်တွေတိုးတာလားအကုသိုလ်တွေတိုးအဲ့ဒီအကုသူတိုးစီမဲ့အလုံမျိုးကိုမြတ်စွာဘုရားမလူရဘူးတဲ့မလူကောင်းဘူးတဲ့သဘောပါသလားအဲ့တော့ဘသူကနေဘယ်တော့ကဘလို့စလိုက်တယ်တော့မသိဘူးပေါ့လေတို့မြန်မာနိုင်ငံမှာလည်းအလူမဆိုအဲ့ဒါမပါရင်မဲ့အလူမမြောက်တယ်လို့လို့ဟုတ်လားเนาะဖြစ်နေတာအခုနောက်ပိုင်းပို့ပို့ဆိုးလာတာပေါ့လေထားပါတော့ဆိုးတာတွေတော့မပြောတော့ပါဘူးဟုတ်လားပြောမယ်ဆိုရင်လည်းအဲ့ဒါငိုးလင်းသွားမှာပဲဟုတ်လားမပြောတော့ဘူး
Ano apa fikir tuan lezat lo? Ani luji ma, senang aja. Di kudo sih, oh ngaru luma, no. Belur lula yare, ngah suami ayat tangaroru belur cuy la yare, belur songka la yare, bari luna inge, hala. Suan cawap pisi leba ngaru belur topa inge. No, jualan asin ni, pokuri kono belu kemiu ni, belu miu ni gua gua lele sader, salai taulai cara, cia lah, piasa kalaik dah sura, alu tu, wanta piti piya meha, eh, so ye ni puan ye, toka beri lewa, doka domana tari ni sura di luha, ni mete kongjeno, mpeto, tapi apa tu lah, aja, kulode dana ha, ti lah mpiya sini. Sindra, bapa biasa ini, ti lah bapa biasa ini. Lu main sugeran ini, kau sejuta mah, thamaga, no, kau sejuta mah thamaga, balik suruh kahzara. Alu kau lula ha, neera miara, di kamu, kau yang seha, tanjeng senjewu, no, alu gampok kau boma, senjengjeje, yonji jine lunai bu ne, hala, kau cagu, sun lo biro ma, yenye wu wu sun lo biro ma lula nai bu, dah bayi jira. Pakatan naga ini macam tu, tapi macam mana? Cuma, atinya nejaro, apa file itu? Pakatan naga lain nejaro itu, no? Aluha, degen, pasane komino ma, degen semane, kudu, piso ne kudu, jabo ane nija, tapi macam mana? Anak ne patah itu ma, uzen. Tetapi itu ku, yang suami saya tidak naro ma, piang macam. Udah aku main atau dorongan upi ma, aku dana alat di, malu jauh la. Kau yang apa itu, no, tahari ku, tadana bau nego, tu tuin cimiao lagi ma, tadana bau nego, luaran lagi. Balu cino luaran, bayar cino luaran. Ani cai upi ma, ni bayar cino apa piang? Hola, aluga aluma, bayar cino lezo, ni bayar cino apa piang lupi ma li. Tapi apa dah? Ini banyak cenai aluha, belu le, lu sura, wetu dia mata ti piak. Si, nasi apa yang terkini korang macam ni? Yang sejauh pima, terdengar tahu ni dong? Ah, no, yang sejauh pima, ponaji dia awal siri, mahatena sura pona, sura. Ini mahatena ponaji ada cibi, no, taruh cibi, pelan cile sura. Udah no tadana ramah le ya royan, sentari potra korang macam ni, cawu dala. Sintari bodra kurumya jiye kamero ne ma tengejin. Turo ngengero aro sibuari lopo lope di bo tengejin ni. No, ini cah ma sintari bodra ye kamero jiye le sondo abi, te do abi. No, masih do. Di mahatena pona jiye le tu loyen kayen, loyen kayen ne. No, atan le cin abi. Tu ko thapa me tu le masih utare tu mire kale masih do. No, tu ni ane tu piko ni abi. Tu masih le sisi osari kale kau do abi. Ada cila ro, siapa yang ada malu naik no, tau bapa dua ada masih ro, tu mah sisi usaha masih u, eh mati outhen ni, saya meme, tau yang meme, oh, sana ada time piawa masuk, tenna saya buat, malu aku, aje ini yang ni, boleh ya, hala, ani mah, senda ni pun orang korang macam ni, teman ni cara, oh, ngaye, apa ye, kamera ye, tengah je, mahatena pun naji ku, cimau ye, kau na, cimau mah bel, senje miro mah. Ari ni mana mah? Tengah ni yang biro mah, yang sejauh mula mah, songkan cuan ini. Mahatina ponaji ye, ini mah, songya. Di sini yang hantar ngari songya dek cehi surat ti de. Di mahatina ponaji aro, bora bazar aro, mahu bu, no, bora bazar mahu be me, tu tengah jinye ta. Cilai do, oh, ngat tengah jinye ta, no, seni kalau mah ta dengar aku guen tuare, no, ngat tengah jinye ta siapa lah, ngat ini mah. Sholakhan ni, tu pilih ngan eh hati ni aje, tu senara. Tapi no, tu pilih ngan masih rob, tu pilih masih rob ye. Tengah je dah ha, ngan dah pun. Aku ngan dah ha, ngan insi gu layak dah suro. Tu tukugu, alu silu, aku ni lulu, lujen lu lara ni mah. Hobi no, ar tengah je dah ha, ngan dah pun, ngan dah gu. Lu ada ngah tau payah mah ngah mah tanggung sih deh. Tapi memang ngah mah jauh le. Bahama pesi ya, sah dia le masih bu, wo sih dia le masih bu,
no, di enzo jine, e ojine, ninia, natao, mamatopa naimu, so, mahadina punaji, one nene, binokazama, tatu yao, jarole, o tatu lalo, nata, balu lelu, mea, on, tuma, mea, ne, e a, machine, machine of a little pony. Oh, nothing is in ta la, natali la, rama, nabama, tulu atago, malope naimu, no, namagale, see the oza. Machine, not Luna in it, Tenua, not Pina in it, Tenua, Zarolangata, Malabu, not Alare, Tenjaro Langara, Mabina, ain't him a pony. Jare, Sendari Pogra, Kurumazia, Aria, a chain, a tie down the cootie, Sonia Birane, Setuada. The Gerena, Sendari Pogra, Kurumazilu, Poku, Muma, Luata, Sibamala. Yahana, Yahana, Pinide, Mesopia, Yale, Yon, Poku, Gile, Pinide, Immortan Bongan, Gile, Poku, two, son. Tengah jauh sesuatu si lewa luba la, malu. Dah memeh tu pun ya tengah jengu, sangsau cinglu, cimiao cinglu lara. Ani lo ni naya tau ya lara, naya tau ya lo tu mah sazia ramasih lo, ngah dong sazia masih dia usah, ngah tau ngah belu luba le, bau bau ni ari de. Keh, tu lupa jadi tu, eri tenye yau dua ro, tu lupa nari mah thongzan si de, bau nari ye sa, bau nazau yu ya de, boy. แต่จีเทอแต่จีเนี่ยปกติก็นอนดีปูน้าสาเรกูยุ่ยอันนี้เราโยป่วยสิเราข้าจะเราตู้กูแต่จีเทจีว่าจีปกติสูรวิโรข้าจะมาขอเลยปูน้าพูดอยู่ขอเราไอ้สายโยป่วยมาตู้ตัวยุ่ยอันตอนยุ่ยเราข้าจะเราตู้ตัวแข็งนี่เนี่ยโน้ตเมนต์จะแข็งยากแต่ยังสานโน้ตเมนต์เนี่ยพิจารณาได้ไหมยากละยังเราไม่ได้สู้ไปพิจารณาไปหรอกเอ้ที่นี่งาตาจีลายเนาะลูเซียยากไปที่นี่ปูเนี่ยเสียมาลูรู ใช่ล่ะที่เจ้าทำเองเนี่ยเพียงซาลีกูงาตาจีลูอัตตากูไม่พิโรมงาลูรู้ยาบีงาตาจีลายเนาะสมมติว่าเอ็งเชื่อมาไว้ปอบเดนเนี่ยไม่รู้ว่าจะมีสาวเนาะอันนี้เชื่อมาเช่นตอนนี้ปอบเรากูรู้ไหมจีก็เลยตีเลยเอ้ยที่นี่เราปูน้าจีก็เงาไม่ปูน้าบุสาวนี่ละเว้ยเนาะตู้ยาท่านเนี่ยสาโยปวยก็ยาท่านเนี่ยขนาดนู้นนี่เนี่ยเพียงซาลีกูไม่รู้สาวนี่ละเว้ยแกเชื่อมาเดนเนี่ยตัวเมียตัวจ้าตัวยาวเอ็งเชื่อมาเว้ยเอ้ยตา
mẹ khám ai rồi gì mà lưu gì à cả mà xí u bê gì à mà xí u khám ai rồi gì trong sa gì à mà xí lu bông này à là đi nít rồi khán thế mẹ ta gì sa yêu bơi cả nô zoan đi nô đam mê đi à là ra gì phiền bao đi à là ra này ta rồi gì cũng lu bô sau này nà chua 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 anh ấy bên bên mi rồi khá giờ mà tập về cái lý phun mi rồi mà cái nào nô zoan lão này lão nó tao quen lấy yêu yêu xin đại bồ tát của mình gì à tập về cái lên này ta đấy ra gì tao bị sợ xem phe à đi được khá rồi tập đi rồi khuyên bị bả đi cái nào nô zoan ha lụt yêu sao vậy xí bả hỏi là à cái như xem phe à tập đi rồi à khu nghe nhà đó à phe lụt lại lụt xí nghe nhà đó à phe tao quen chả nai xem phe anh em mua vào tập đi rồi đấy mua vào tập đi rồi mà để tan ra tao xào lâu mà đa na số đấy cố đủ nề ghê đấy tuệ nó à cố đi mua mà lên nó lưu thế à xí đó mà lên lưu nhà mày đủ mà tuệ vu nó lưu nhà mày đủ tuệ bây giờ lên lưu thế à cả mà xí vu anh ấy lo tan ra mà lôi lôi cho cho phe cái đấy tuệ nhà bên đó xí gì nè phát hiện sống sống nhà mà lo cái này à sống sống này rồi đa na xin chế đấy đa na mà lo cái luôn tao bảo bao giờ nào bro, cô xin xin ông xã này mà sống sống gì muốn rồi, nhà này xin xin ông xã vợ mà thắt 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 bị bỏ à, ông xã đó na ye yếm mù là, ông xã đó na ye chăn rồi là, đà na, hỏi là, cô xin xin ông xã đâu bao nhiêu ye, đà na mấy mấy lâu à, tao bảo bao giờ là, anh nói đây cả, cô đồ cái nhà, thì bảo mà xin xin ông xã nhà này, nhà này mấy mấy, nấu thắt cô à, đà na này, mà xét tháo vũ rồi ye, thì xin xin ông xã à, đây cả cần công công nào này xin xin à công mà, tao bảo bao giờ là. Tất chung là ở đâu mà mất đi rồi, ở trong chỗ nam này rồi, cố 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 la bị mất này đã, ngã xa lu, ngã lâu ta lu, nó đi xí gì này giả đấy, đi lu mà không vu, cố ngã lên đi mà cái nhà ngoài ria này, ở yên đi bây giờ mà xa ta lu, nghe là, ở đây cả đà na ở thâu bờ, ba lu này, xí gì ông xã số ra, tụi nhà đây, bì bì sùng sùng giả đã, hả là, ở đây cả đà na ở thâu bờ mà ba bên này xí gì, mà giả vu, chỉ nói là, cái mà xí, ế là lý. Nhà bà lâu bé con này tất cả đà na cú đồ kèm mà bà lại thì bố mà xí gì ông xã nhà cô mà nhà vụ nhà là đấy xí gì ông xã lại mà nhiều vụ chỉ nói là ấy rồi đà na
အတိတ်တုန်းကတပည့်တော်မှာဒီလိုဒါနကိုကောင်းစွာမလုပ်ခဲ့တဲ့အတွက်စီးစိမ်ဥစ္စာမပြည့်စုံဘူးခင်ဗျာနော်လူစရာရှိတုန်းကလည်းအလူခံပုပ်ကိုမတွေ့အလူခံပုပ်ကိုမတွေ့တဲ့အပြင်လူဟာကောင်းမှန်းလဲမသိခဲ့ဘူးခင်ဗျာတဲ့အခုတော့အရှင်ဘုရားဟာနော်တငယ်ချင်းရဲ့သားလေးဖြစ်နေတဲ့အတွက်လူကျင်တဲ့စိတ်ကလေးပေါ်နေတယ်လူကျင်တဲ့စိတ်ကလေးပေါ်နေတဲ့အချိန်လူစင်ရကမရှိဘူးအခုဒီနေ့တော့ဆိုက်ဆိုင်ပြပြရလာတဲ့အတွက်အရှင်ဘုရားတပည့်တော်ကိုတနတ်စာမကြည့်ပါနဲ့တန်တရာစာကြည့်ပေးပါပါတယ်ဒီတနတ်ကလေးဟာတပည့်တော်စားလိုက်ရင်အလွန်ဆုံးခိုင်ရင်ခဏပါဗျာတဲ့နေ့လေကြာရင်လည်းပြန်စားလာမှာပါဟုတ်လားဒီအဟာရရဲ့တတိကြောင့်တပည့်တော်နေနိုင်လားတစ်ရက်နှစ်ရက်ပေါ့ဗျာဟုတ်လားဒါပေမဲ့ဒီနိုကနာဇွမ်းကိုတယောက်စာပြပြဝဝလှူဒန်းလိုက်နိုင်တဲ့အတွက်လှူလိုက်တဲ့အတွက်အရှင်ဘုရားတို့အာဟာရပြည့်စုံအောင်ပြည့်စုံစေခြင်းဆိုတဲ့ဒါနပြည့်စုံအောင်လှူနိုင်တဲ့အတွက်တပည့်တော်တန်တရာမှာပြည့်စုံခြင်းဆိုတာတွေကိုအချိုးပေးမှလားမပေးဘူးလားပေးပါပါဘုရားဒါကြောင့်တပည့်တော်ကိုတနက်စာနဲ့မကြည့်ပါနဲ့တတန်တရာစာကြည့်ပါဗျာဆိုအကုန်လုံးလှူလိုက်တယ်ရှင်သာရိပုတ္တရာကိုရမကြီးကလည်းလက်ခံလိုက်လက်ခံလိုက်ပြီးတော့ခါစားတော့ပါဒီတော့ပြီတော့ဖေဟာတဲ့တပည့်တော်ကအသက်အရွယ်လည်းကြီးနေပြီဘာမှလည်းမလိုတော့ပါဘူးအဲ့တော့ဒီပြီတော့ရလာတဲ့ဟောဒီဖြင်ချန်းကလေးနော်ဖြင်စာကလေးမှလည်းအရှင်ဖေဟာသင်္ကန်းအတွက်တော်၎င်းလိုအပ်တဲ့နေရာမှာအသုံးချနိုင်အောင်အတွက်လူပါတယ်ဖေဟာမလိုဘူးလားလူပါတယ်ဖေဟာတကကြီးကလှူခြင်းစိတ်တရားတရားပေါက်တော့စီးစိမ်ကုန်လူတာတကကြီးလေဘယ်လိုလူတာသူရှိတာအဲ့ဒါပဲနောက်ထပ်ဘာမှလဲမရှိတော့နုကနာဇွမ်းလေးရဲ့ပိဿလေးရဲ့ဟုတ်လားဖြင်စာကလေးရဲ့ဘာလူတာစီးစိမ်အကုန်လူတာဩစီးစိမ်ကုန်လူတယ်စီးစိမ်ကုန်လူတယ်ဆိုတော့ဦးစင်းကစဉ်းစားကြည့်တာလေဟုတ်လားဒါတော်ယုံတန်ယုံတတိနေတော့ဦးစင်းကစဉ်းစားကြည့်တယ်ဩပုံနာကြီးငါလို့ဆိုမလူဘူးစာဖတ်ရင်းနဲ့ဟုတ်လေကိုမအငငအပြက်ပြက်နဲ့အရင်တော့ကကိုကတထေးလေအခုချိန်မှာအထည်ကြီးပြက်ဖြစ်နေပြီအဲ့ဒါတထေးတော့ကတော့ကိုစားကျင်တာအကောင်းတို့ရရတယ်ကိုစားခဲ့ပြီအခုအထည်ကြီးပြက်ဖြစ်နေတဲ့အချိန်မှာနော်စားရမမဲ့တောက်ရမမဲ့နေတာဘယ်နေရဘယ်နေလားရှိနေမှမသိဘူးဟုတ်လားဘယ်နေရဘယ်နေလားရှိနေမှမသိရကနေပြီးတော့မှအခုရှာရှာပါပါဒီနေ့စာရုပ်ပွဲလေးကနေပြီးတော့နော်နို့နဲ့ကြီးမရောပဲနို့နဲ့ချက်ထားတဲ့ကနာနို့စွမ်းနို့ဓမင်းလေးတစ်ခွက်ရလာတာငတ်နေတာကြာပြီငါသာဆိုဟုတ်လားမှန်ပါပါခုသူစားသလားစားပါဗျာတဝက်ချံပေးတာတောင်းမယူဘူးတဲ့တပွားစားလည်းမကြည့်ပါနဲ့တခဏစားလည်းမကြည့်ပါနဲ့တပည့်တော်ကိုတန်တရာအတွက်ချီးမြှောက်တော်မူပါဟုတ်လားဩတတလုံးချမ်းချမ်းသာသာနဲ့နေလာတာအခုစင်းစင်းရဲ့နဲ့စားရမယ်မယ်ဝတ်ရမယ်မယ်ဖြစ်နေတာကွာဟုတ်လားအဲ့ဒီလိုဖြစ်နေတဲ့အချိန်မှာဒီဖြင်ချမ်းကလေးရလာတယ်ဖြင်စားကလေးရလာတယ်ဆိုဩအတော်ပဲစောင်းတွင်အေးနေတာနဲ့နော်သူဖုန်ကြီးတွေပေါ်ပါတယ်ငါနဲ့ငါပဲဂျုံလိုက်မှာဗောကို့မှာခြုံစရာမှမရှိတာကိုဟုတ်ရဲ့လားတော်ယုံတန်ယုံအတိရှိတဲ့သူဆိုရင်အဲ့လိုလုံးမှာကို့အတွက်ပဲစဉ်းစားမှာလीသဘောပါသလားဟောကို့အတွက်ဆိုတဲ့နေရာမှာတော့မှတန်တရာအတွက်မစဉ်းစားဘူးခုတခဏစာလေးစဉ်းစားမှာသဘောပါသလားမဟာသေနပုံနာကြီးကကြတော့တန်တရာအတွက်ကိုမျောမြင်နိုင်တဲ့ဉာဏ်စွမ်းပညာရှိတဲ့အတွက်ငါဟာတတန်နေရာလုံးမှာမရှိလို့မလူမလူလို့မရှိเนาะရှိတော့ငါကြတော့လဲလူစရာမတွေ့เนาะလူရမယ်သူမတွေ့လူရမယ်သူတွေ့တော့လဲလူစရာမရှိဒီလိုနဲ့တန်တရာလဲပြီးတော့မှငါဒုက္ခတွေများနေတာအခုစားရမယ်မယ်တောက်ရမယ်မယ်ဒုက္ခအိုကြီးအိုမမှာဖြစ်နေပြီအဲ့တော့အခုလူစရာလဲလူရမယ်သူလဲတွေ့တော့လူစရာလဲရှိတော့เนาะတန်တရာအတွက်ပါအောင်လူမယ်အကုန်မလူလိုက်ဘူးလားဘယ်လိုလူတာစီးစိမ်ကုန်လူတာပါရဲကျင်းတယ်လားအဲ့ဒီလိုလှူလိုက်ပြီးတော့အရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းသူ့ရှိမှာပဲကဒါနုဇန်းကိုဖုံးပေးတယ်ဖုံးပေးပြီးတော့မှတရားဟောတယ်ဘာဟောလဲတရားဟောပါတယ်တရားကြီးတဲ့စီးစိမ်ဥစ္စာဆိုတာကုန်ချင်းအေးအဲ့လိုလေးထောက်အောင်လေဘယ်နှမျိုးရှိတော့ငါမျိုးရှိတယ်ကိုမြန်းတက်တာမလားလို့လက်ကလေးနဲ့ပြတာသူတို့ကမလိုက်လားဟမ်စီးစိမ်ဥစ္စာဆိုတာတကားကြီးကုံချင်းငါမျိုးရှိတယ်တဲ့ပထမတစ်ကဗါတဲ့နှစ်ကသုံးကလေးကငါးက
young amai masuri bau tiaw we mampi ke mami lu todi, hala, oh, ngamio si de, eri tema, nama tika ni leti ne, tegaji tandra tersaloma, eri lo we kong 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 biroma, ane masih de kongjin, ane tara mami miade, young young ni ne kongjin ne we kong lagi de dua, tegaji ma, lu ade cima, lu ade lu tong sui kui, masih u, tapi apa dala? Tajam saja, tetaun tadah ni, mana ya bula? Eh, degero, kongjing ha, jauhnya kongjing ha ma, amiaso. Aku dengan ini lulai dia ludi. Baik, jauhnya kongjing ni dengan ini mah, nauta ludi ale, bama, macam mana ubahpi si mana, macam itu si je aku lulai dia. Betul langsung lo. Tanda na tu eh de, ini si mah tuah suka na, how deh mian de, tapi lo. Di luar lagi, anu baca. Tapi nama sembilan lo tiga ni ada, ati miao tivi. Sembilan lo cinten cinten ada, cintai no aci miao. Tapi nama cintai miao si. Baru lezu sembilan lo tiga ati, sembilan lo aci ngah dalih, papi dal. Nyejan na, chandara, miada. Tapi apa tu lah? Ano ano miao do ati miao do aci miao, cintai miao si lo. Sudah na. Hobi no? Tu luchan na down la. Nasihat nak tahu nolak, macam tahu, air lulus su tahu lagi, su leh tahu lagi yo. Hobi, tengah ni de, eh de, tengah ni tahu nene su ha, empatan tamosi de, papi lulus su lo, pentek lulus dah, tengah ni luchan dah tahu nene su le, lulu dah piora, tengah chan dah, ho ya lah, luchan dah lulu piora, si zin usahin miara, ya lulu gundai ni miara juga, bama. Lulu deh mesti ah, belau pun piso ni, lupi pi, aceh itu aye. Antia mabe, tak kahre tua jazu, hoi la. Uzen lo ojin, najin tua mulu le, kau lo tei lay jazu, no, mianda mian tua piyo, kau naik tua izro, ke, tia mabe, hoi la, tia lo DC ni, osaria, ke belau pun chana chana, aceh itu aye, tia mabe, nak buat la le, tia mabe, nak buat la le, bahmian, ane tara, siro. Dapat la lay, teh lay, ni umi ya. Airo teh ibu pion ni ada, asam pion. Airo sarah apa pion, pion apa pion. Mui lay, teh lay, di luar itu apa pion malai. Hola, dapat la lay, teh lay, nak dapat la lay. No, air mui rane, teh rane, jahre mah. Si deh ni belau si deh pion pion. Yaru ni belau bet si deh pion pion. Longki pinjar ni belau tak deh pion pion. Di mui je teh je ngah baru lu naino. Dapat apa dah la? Nah, sihir usari belau sih sih dia tegaji ye. Ini sihir usari, no, kumian bahmian pibi sosong, tolong ya dale. Akolong tolong ya dale so, tolong. Keku ma, ini tolong sih dia suja basu, no. Di mana juga mata ini, mandeli mata ini, yanggo mata ini boleh. Hola, ini sih dia. Ini tolong kupai nala. Ma bay mau, alonzo ku ni nila daji ma. Tapi bo. Hoi lah, mela mana ni? Mana ini yang aku ingin tahu malai? Hoi lah, kau ni lu melayu. Eni kau ni ni mela ini dah mah. Tapi ini lu, mabai mu, kau Thai ni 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 yang lima bai na. Jangan ni ya, tercatat dua hari tahun ni lah. Hoi lah, ini ni dia ni yang lima bai na. Jangan cima, jangan ni hari ya, jangan tercatat dua hari tahun ni lah. Kau degi bai na, hoi lah. Tepat apa dah lah? Nampi lo cerita. Di kana kujia, belau pe si zai, osari ne, pi zau ni zai, gamu, tapi bi bapa la, ola, eh ola aku tu orang nu syarha le si zai ne, dah, hala, aku ke sah ni dulu le, ola pe ini ni itu nari, so itu nama solo subjo ma, oh, hu, cuk dari o, kue dari o, si dari o, susah dekhan ni lah, ah hu si tau di si tau tau, ma ola lu dah, jadi lah. Yoga ni macam apa ni luta? Aceh ini yang aku, yang mahu, bama mampu ni. Di yoga sura, uzun tu rogonu ye, hari kanar ema, pala bida. Di kanar kau ni, yang labi kerja ye, basi dah terlepas. Tui do pita de, ha, po, si do pita de, po, kensa pita de, po, di temas. Si ni bida, hobi no? Emak tua balas tu, pita de po ne. Ari pori gu, ni ni nade po, turun aku balance mian ni ye, bah yoga mama pihu. Takuku gua naik doa ye, ari yoga, pihat orang be. Hola,
Ozeno, Ganarema, Kensapo, Shibiza, Kensapima, Bama Mabune, Pima, Chintai. Hoyla, Sido Pima, Bama Mabune, Asata on the time, Mahoye, Pima, Balolazo, Dima, Lekane, Hadia, Shinebiza, Diporia, Ditama, Shimnebiza, Mate, Bibo, Sibo, Ebo, Babo, Nyabo, Chite, Bobio, Ditama, Shibiza. Tu ayamnya, apinya, pilih lagi dana. Ani poli ya, jual lah dana. Bi tercah poli gua, tay lagi dana. Bi yoga, si yoga, i yoga, sura pilih dora. Hobi no? Ano di kana gaji ya? Unsuru ya thane kana gaji ya? Tergelo poli ne pilih ni de kana gaji. Bahama netasya. Si dala? Masih pilih ome, nama, teme. Ura nara tira, chanda dala sienda. Bahate saro. Sendari putera kurumya jika mahatena punau tiada honida, hobi no? Elo udengale turuganu pun horapo, hoila dia thane kana gojia, kau ne kana ya thala la, poli ne kana ya thala. U turuganu ati ina ni jaro pugai, iya, asempi dila, tolu ya la, u pugai jilom jila, hoila. Kudu kena jaro, pugai ji, hoila, oh, zidi lo baru kaji lai de, apa yang lawli jaro, hoti badi ne kaji lai de, otaya, ah, semua pih, hoila, dahzia apa yang mama mereka de lain halu, hoila, gua konselari gua halu, hoti tena, otaya uci lai, yang siapa, hoila, asem pih de la, Biar la, belum biar la. Tapi apa biar la? Panai biar, nyanyi biar mah, panai biar mau. Kau nyanyi mah biar doa apa mah, no? Oh, zidi le, oh, sing panai awal la lai dah, sebelum awal la rali di naik tanah ni lah, aku. Nah, kau cik lai doa barang ni. Aku lai untuk awal nyanyi kau cik lai doa di tema barang itu. Pori apa mah, dah, no? Mereka di lain dah, aku kau selari, aku dah oh la le. No, ngene nure cini lah. Tengen tengen lo, belau ngene, belau cici, belau la la. Atau mana baru itu? No, atau macam ni, puri lah. Atau macam ni, puri lah. Ko kau jumpi macam hari lah, ni sama puri lah. Dah mewujud. Biar. Lojin siapa, ya jin siapa? Anak so, alur tu, yang ni tahu. Dah mewujud so, melojin mau piha so, dah usia. Tapi ha, selalu ya. Anak Malujemu sura zgau tu ruah tua malaro, oh, Malujemu sura mahuk ruah. Dalam hoon ni ragu tu ruah lujen ni rong tena me, hala, no, ke, elo lujen siapa, ya jen siapa, si dala, masih ure, tegaji ye, tegero puri bar, tegaji atte cilaro, no, olavi, hoonavi so makau na mau piuyu ni rong ale di puri ni pi ni dek kanaji, bama nita siya, cina dala, elo nita siya. Masih ada di kana gaji gu, mana tak mian, no, yang mau mian, jual dek aji, dek aji lora supi aji, atau dek aji apa bahasa dia nak? Asyik biar lo cina dai, ah, ti le dai, ti biro ma, cina dai, cina itu sura, ana, atau cung lai do, bahasa dia nak, ne bahasa dia nak, bahasa dia nak lo, ne bahasa dia nak. No, ada lo ni bang sudah no. Abdi si so piyo papa, songsa bi piang jua tapi piangnya so kau naik seminit sih bi, no piang tapi, no senario ni lah piang jua tapi piang jua tapi lah di lo ni mahatina pownaji ni ye ni, ye no ayeng le o ni tu cini dah suro, ati yo papa, no mahatina pownaji apa itu? Ti dua bi, no, ada lo ti dua lo kasar lo, macam ni mah apa pilih suro. Ari mahatina pona tapi le, no? Di mana dana itu tu dana aku duri masih ula. Cenari potra korang macam si mah, no? Tiada naca lai dia tu bawa naku duri masih ula. Ari lo ku duri ha, di lautan le ku duri ha, di daya ni malah acubi mah. Uzen kuna abiran le, kuna ye, kuna la, kuna ne tu mah acubi mah, acubi mah piye, nabo wa mah acubi mah, nabo wa mah acubi mah, ni bah meyau macin, tadi nabo wa ni bah meyau macin lo mabiau ula. Ani pula ide dana tengkara, hobi no? Ani tengkara kudo wa ni bilama, acupi cha lai dia.
เป็นมาเป็นเลยสุดหรอเช่นตานี่ปุ๊บจระกูรอมยาจิโกจีนิวเนตเทมิตาสุวันเนมาเทกรอเยวันเนมาบริตรีลาเตเรดาอุจโนยาเปียวเปียวรอบริตรีบ่นอซาลูเปียวรอปฏิตันดีปฏิตันดีสุดหรอตะพันปียนเวสัสสัพเชจินบาเรอัตเตกันเลิกท้าเกเนกุดูอากุดูอเชิงโซจองกุดูกันเยตัตติจองดีบวมาเต็งคาระปิเสีย วิญญาณนั้นสุบิรอปฏิตันเตวิญญ์ตะพันปัญญ์เวสัสสะผิดเดบริตรีวิญญ์ลีลาผิดเดเข้าไปเนาะเบมาลาผิดเลยสุดหรอสินตานี่ปุญญากรมยาจิโกเอมตันจีญูจาเดหลุดั้นจาเดตะเทมิตาสุเยตะเทกรอเยวันเนมาไม่ผิดหูล่ะผิดเดอะแล้วอาจารย์สิโลอาจารย์กองโลอะกูเบวันเนยอกตัวตะเทวันเนยอกตัวหึอะยินตรงอ่ะตุมาซ้าเสียดาว มันสิวฮอล่ะถ้างาสุดเลยเจ้าลีเนาะชีเลยด้วยที่มาอาจูตะเทวังเอาเนี่ยมาลาพิบเนาะลาพิบเนาะไอ้วังเอาเนี่ยมาลาพิบสุดเลยได้ไหมท้องสันได้มีเกินล้องเหลี่ยรู้มาปริตรีเนบีโกวันชีบีส่วนเช่นเช่นพิบเดลีฮอล่ะเนาะไอ้เช่นเช่นพิบเนาะดีกลิ้งเลยเอเมียบาเช่นเช่นพิบเลยสุดตัวเช่นตอนนี้พวกเรามาเทียมยาจิโร่เลยจีนิวเร่ มีด้านสุดท้ายวันอะไรพี่เด็กพี่ยาตียาตังอาบอมาเลยจีนิวเรศตัวสิทธิ์เท่มาที่กลิ้งปริตรีเนบิสุกันพี่นี่ละต้องตานี่ละบาลเลยสิ่งที่เราพูดถึงนั้นเด็กว่านับป่าเชียงตังกางายาโก้โนรมีกัจฉันกันนานโนซวนุขราบอกนับป่ามาลูกเปล่าโนรมีโนรมีก็พี่เรามาไอ้โนรมีพงเป็นนี่ละโก้จีนิวพี่เรามาไอ้โนรมีสินารีพูดถึงนั้นเนี่ยยังฮันอริพงเป็นต้องจังลูกเจียนเนี่ยโนรมีช่วยเจียงกู เนาะพันยิ่งสูงเลยอวดดีอวดพี่เรามาซาจีเนี่ยสูงเลยเช่นเช่นพี่เด็กเขาพี่เนาะไอ้เราตุ้มีบารีกูพี่เราตุ้มีบารีอะไรเข้มงวดในก็ตุ้มีบารีโอเคถ้าสิ่งที่เราไปเมื่อสูงเราไอ้เรื่องมาตัวพันยิ่งสูงเนี่ยยังฮันตั้งอารีมาอวดเด็กพันยิ่งสูงเลยอวดดีอวดเด็กอพอมาเลยโชว์เนี่ยโชว์มีเราขนาดมาตั้งอาเปย์ได้ส่งเลยมาช่วยกวนกันเลยกันพี่เรามาเนาะเช่นนั้นพี่บอกเราเนี่ยว่ายังฮันตั้งอารีง่ายกันนานุสันพงเป็นนี่เราจีนิว จีนยูไม่รู้มาพงเป้พี่พี่สุรมาไอ้ตั้งอารมณ์เรื่องส่งไล่เด็กเนาะส่งจวนส่งเจ้ากันนานุสันอาจารย์เลยรู้ช่วยกันแท้ๆพี่รู้มาต้องส่งต้องส่งรู้มาตุ้มมาดูเช่นเช่นอ่ะปีตัวปีตัวเราตุ้มมีมาเนี่ยอ๋อดีกันเลยฮะเนาะแต่แกป้องกันสิ่งเด็กปกกว่าเนาะพยายามที่จะตั้งอารมณ์มาจีนยูไม่ปกกว่าบ่งเสียงการเสียงดีกันเลยรู้กิ้วใส่มาอย่างไม่สุดตู้พ่อพ่อรีอากงลุงว่าอ๋อเอาไปไม่ก้าว เราเด็กพี่เราดีกว่าวันศุกร์นี่เนี่ยจะเช่าเล่ามาเลยนี่ได้ลูลูอเมริกาลูลูดีเช่นตอนนี้พวกเราคุณรู้ไหมจีเนี่ยดูว่าต่างอะไรกูส่งเล่าเนี่ยส่งลูเลยไอ้มาอเมริกาเป็นมีเนาะกูดูเนี่ยเป็นนี่เลยพันนี่เนาะอะไรลูเป้เนาะมีเงินมาตีด่าเลยดีกว่าสิมาเยาว์ละเนี่ยกะลีฮะตุรกงละตุยมาลาสุดละเฮ้ยละเนาะตีด่าเลย เนาะเดี๋ยวผมเชื่อการเชื่อนะสุดที่ได้แต่ช่วงมีบารีสุดก้าวหน้าเรื่อยมาเล่าเชื่อแต่ช่วงสูบบุหรี่สั่งจีเน่งาวาตีลาลูอ่อนเทียนจีเน่ลูอุตานี่เล่าเชื่อแต่ส่วนใหญ่ตีจ่าเลยกูตาตมีฮะตุรกงลีมวยละฮัลโหลฮัลโหลช่วงว่าจะรอดีกันเลยเลยกูเห็นเดี๋ยวมาเสียเลยเต้าเชียร์ร้านเนี่ยเย่เต้าเชียร์ร้านเนี่ยฮัลโหลฮัลโหลเสียจีเน่โน้ตเชียร์ชาชันยูรีพี่ละเนาะน่าชีเร่ฮัลโหลอ่ะถ้าสุดที่จะไปตุยมาเลยลาบีฮ
给家里边摸一笔，摸一下子，喏，摸一笔喏，给摸一哟，摸一了看着了，不然把那我金牛人没当住啊来撇，是不？把漏漏堵住啊，把啥啥，把漏漏漏，把那边漏来说，孤独那边漏的，把那，这苦苦经营嘞，孤独那边经营。好了，阿拉这个来来不客气，明啦，每笔都不客气，明啦，老美说着，喏，阿你你咋的呢？老美听得啦，哎，没老虎，没老虎，对吧？喏，阿你来没包，咱来没包，三碗来没包，喏，不客气，明啦，说着，单个罗里变呢，喏，现在你包着啦不？喏，现在你包着啦，过了明年的话，单个罗里变呢，变不了嘛，不客气，明啦，说不着嘛，这个来来每笔都，喏，阿美伢嘞，不会他嘞，这个来来，喏，不会他为什么跟？小罗的抓了的，当个罗的抓了，比如说格林里乌，掐他的背嘛，掐他的钱嘛，把来说都奥嘛，看他的看，那格巴拉阿德比亚都等一等来的，
Padane. As a beyond the tainter. As the tainter ne, Gabala net the tea tau, Kenna, Kenna, Sindari Bodra, Guromani, and what, Tangarodio, Songat, Songat Rachima, the Galilea, Sindari Bodra, Guromazu, Chi Biroma, Muyazalino, Chi Biroma, Tua, Tuyane, to say him a Babola Lezo, Tanga Tizushi. Hope you know. A chow ne? Hoela. A hulu to dilu pila. No? Dilu ne? O Lubua, Ninikaka Yala Osura. A yenoa, kudu, piquin, mape. Yamala. Tuma di Mate Makinti, on a sarema. The Shindari Bodrago, Gana knows underquan, a pinyale lulaya, kudu, piti galine, when Nizavidoma, kudu, piti galine, betizora. Hoela. A chow shido. A chong gong no? Tingling up, mummy. Tanga chesushim, eh? Sick demma. Hola, I don't got chesushim with chesusa oma, eh? Hope you know. Dimuila Zagalilia. Hola, sick demma, matara. Matayan, eh? Emma, a sonny by a governor of a new ordinary home, eh? At all. Digalilio, a chong to be horror, lower up, pit at where. Digalilio, Sembia, Tila, can you salty nine on? So, Roma, Galilio. Sindari Bodra Kuromajisu. Piam! Ho no? That we don't know Tali Vapia, Shempiaru yet to be down a pit, Mayubiroma, Kuchinga Saviroma, Lu Ati Miago, Soma, Nyon Piaroma, Shempiaru, Soma, and Niguin, Puromuapia, Adao. Hoila, not Shenwa or Tonga Shiri. Hoila, cook it on Napet of Yajarali, Ponizio, Labiara, Tangarosi, Labiara, Dorosari. Hoila, no? No, Tangarosi, Ayan, Shinwa, Uzunopoma, Malashi, the Cleanly Mula, V solution, Chango, Ango Pin, Pin, Mapimi solution, Chango, Dwarf, Shampiada, Shampiaye, Tavi Dapi, Madamuapia, Tavido, Shampiaru, Nesopia, Soma, no, Chinchan, Nitana, the Boalo Nitana, Shampiaro, Soma, Biro, Muruapia, Kule, Tilali, Petanaro, Muapia, Kalea, Masuna, Muba, Mivaria, Lysubo, Tila Saudi Debo, Dilu Muli. No, and a packet in Mingala, so we don't want to look at it. She got Luzidi, look at it. Hobby no, cook it up. Tabaro. No, any little look door. Any little pit, the Galileo called Amesro, Galilea, not Jesus Saumazo, two Alma, Kenare, Adabiata Tainta, no, a Kinleo, Adabiata Tainta, a Kinleo, two Lacaline, Yare Lacaline, Yipidoma, you'd had it. No, kind had it. Lacaline, so dar, Galileo. Puelayo, di adabya tatainta ne kabala akhenliya tu the pala. Panalo akhain se dia akhenliya me di akhen ne ni ni rezo akhen pele. Akhenle pele yo tu le ka akhen u pele pele yo kliya ngure. Ngure kha jaro ha mangozi ne bene kli ngure wale mangozi ne bafilo le ka akhen u pele lo. Ado le the pyan the lai do le the pyan the lai do no tei thua pyan yo. แกไต้ตัวတော့แกไต้ตัวတဲ့အတိုင်းမှာထားလိုက်တော့ဒီတိုင်းပင့်သွားဆိုအခင်းတန်းလန်းတန်းလန်းနဲ့ပင့်သွားခေါ်သွားရဲ့ဗောခေါ်သွားပြီးတော့မှစင်တာရီပုဒ်ရာကိုရမကြီးကိုပြအဲ့လိုပြလို့စင်တာရီကိုပုဒ်ရာကိုရမကြီးရှေ့ကိုလည်းရောက်ရောအဲ့ဒီအခင်းလေးကိုလွတ်ချလိုက်ခြေတော့ပေါ်ချစင်တာရီပုဒ်ရာရဲ့ခြေတော့ပေါ်မကြောက်ဘူးလားကြာတော့ခါကြတော့အဖေမိမာတွေကလည်းအရှင်ဘုရားတပည့်တော်တို့တာစိတ်ချမ်
ูอภิเนี่ยตุบวะมาปฐมาซงอลูอภิเนี่ยดีอะคิ้งโหลักขันอมูบาพะยาสุบิรอมาตะคาเรอะตะไต่ตันเนี่ยอะคิ้งโหบาลุไลหลูไลဟုတ်ပြီနော်ကဲလူလိုက်ပြီးတော့ခါစားကဲဒီကလေးကိုနာမည်ပေးမှာမလားပေးမယ်ဘယ်လိုနာမည်ပေးမှာတော့မေးတော့အရှင်ဖုရားရဲ့နာမည်ကိုပဲပေးပါမယ်ဖုရားဟိုကဥပတိတ်တာလေဥပတိတ်တာဆိုတော့ဒီကလေးလေးကိုတိတ်တာဆိုတော့သူတို့သားလေးအဖြစ်နာမည်ပေးခြင်းပါတယ်ဖုရားအေးပေးစီဟုတ်ပြီနော်အဲ့လိုနဲ့ဂျုံတိုင်းဂျုံတိုင်းဂျုံတိုင်းမှာဒီကုသိုလ်တွေရှင်သာရိပုတ္တရာကိုပင့်ပင့်ပြီးတော့ကုသိုလ်တွေလုပ်တယ်မိဘကလည်းဒီကလေးဟာဖုံးရှင်ကန်ရှင်နော်တမွေးကစားကလေးကရင်လှူဖို့တမ်းဖို့ဝါသနာပါလာတဲ့ကလေးလေးဒီကလေးလေးစိတ်ချမ်းသာအောင်ထားမယ်ကြကြတယ်ခုနှစ်နှစ်သားရောက်သွားပြီနော်ဇလန်းပြောင်းသွားမှာနော်ဘယ်ရောက်သွားပြီဒီဝတ္ထုထုတ်လာတာအလှအကြောင်းပြောစင်လို့ထုတ်လာတာဟုတ်နော်ခုနှစ်နှစ်သားရောက်လာခုနှစ်နှစ်သားရောက်လာတော့ကလေးလေးကအမြဲတမ်းလဲဒီအိမ်မှာလဲဆုံးကတ်တိုင်းလဲလိုအပ်သမျှကုညီလောက်ကန်ပေးပြီးတော့မှဒီယဟန်တာမဏိတို့ရဲ့เนาะတာမဏိ
ยังหันต่างการู้เย่จิ้งวัวเนี่ยวูปงสาวงจิ้งมงตัววงลาวงเปียววงสบวงดีกันเลยเลยยังทำไมจ้างนี่ล่ะจ้างเราคนนั้นเนี่ยปีเดียวใช่ไหมตัวไม่ก็ต้องสูเลยไม่จะนอนเลยจะนอนเสียเสียงตานี่ปวดนะกูรอมีจีรุลุยังหันวุ้ยเช่นเนี่ยตามันเนี่ยวุ้ยเช่นเนี่ยไม่คุ้นดีกว่าเข้าไปเนาะคุ้นมาดาวุล่ะดาวเนี่ยคุ้นดาวเราพาจะเราโอ้มีบ้างอะไรยังจีเนี่ยได้บ่ บาลูเรศรอลูบัวบาลูบัวมาเนี่ยตายยังทำยังสิวายเนี่ยดูขารีมีอะไรออกมาเลยเอาล่ะแต่เรื่องข้าดูขารีมีอะไรออกมาไอ้ดูขารีมีอะไรก็เข้ามาตั้งแต่เรามาดูขามีสุนีโจยเอาออกมาดีแล้วนาเลียนตั้งแต่เราก็ลดแต่แล้วสุราตุโรรีเลยบูดาบาดาเรียพิเดดด้วยน้อตั้งแต่เราโกจิโนเรดูเรียพิเดดด้วยมาตีหูละตีเนี่ยที่คนนั้นเนี่ยตายเลยอ่ะวุ้ยเช่นเนี่ยสุรโอ้จีจีนั่นน่ะจีเบโอ้งารุตายเลยอ่ะพงศ์เชิงกันเชียงบ่งเชิงกันเชียงโดนเนี่ย
China de la. Oh, Emma, was there, Sandra? Oh, any kid to ma. Bonshin, can she never tadana bongo? Shout jara. Hoela, me barigale, chasing energy, quimpu jara. Don't bother la. I don't want tadana tongarabo, barulas of Bonshin, can she need Miazigo, the tea daddy, hola, Jan Pinanya, Pizzo, ne duty. Oh, cookies, that of a pillar, let's roll. Don't me are it, do we? อืออะนูเนกาชอกตวานเนี่ยชอกตวานนี่တော့บ่ဖြစ်เลยสรอกโอ้ตะบี้တော့ตาลีพะยาเซนอ่องน่ะกูนุบะนะคุปาล่ะลูกตาตนาတော့เรมาตาตนาตาวันทันทันสีจินลูกตะบี้တော့หลูมะลุสรแล้วดูตะยอมมาไม่ตวยกูค่อยล่ะโอ้ญานโอ้มีบ่าดิทิ้งอ่ะตั้งอ่ะแม้อยู่จ้ะတော့กูยินเลดิอุทาค้านซ่าแม้จ้ะတော့กูยินมาถั่วเตยกูล่ะมาถั่วเตยกูล่ะเนี่ยถั่วค้านค้านซ่าเนาะมะเลเซียโลยูเรียนโลชอกลุกกုံญาโย Hola, lihat tangan nama transau me u dua teronego yo. Oh, lu babi biar, sebiar, lu kodan nama, iman ni le muiu ni lah. Hola, dulu iman le bawa tomi aw muiu ni biar, sebiar caw ma kodan nama, poni gua bilai sama tu. Oh, dua tangan naga, ngamungan yu tangan napi aro malu. Oh, macam caw busu le sekali ya sini lah. Oh. ဟုတ်လားအဲ့တော့ဘာတွေလဲဆိုမကောင်းတာတွေကြီးပဲပို့နေတာလေနောက်သူတို့ပို့လိုက်ရင်ဘာတွေပို့လဲဆိုအဖေအမေတေသွားလို့ရှိရင်အဖေရွှေလက်စုပ်တို့အမေရဲ့စိတ်နှကတို့ပို့မယ်စင်စင်သာအမေဝတ်သားခဲ့တဲ့ထမိန်စုပ်ဟုတ်လားအဖေဝတ်သားခဲ့တဲ့ပစိုးစုပ်တွေနေထိုင်လို့လိုက်ကလောက်ပြီးတော့မှကြောင်းလာပို့တယ်မကောင်းတဲ့ဟာသူတို့အိမ်မှာမထားရဲလို့ဟုတ်လားဟိုကောင်းတဲ့ဟာရွှေတို့လက်ကောက်တို့အမေဝတ်
င်စုံကြီးတို့ဟုတ်လားပစိုးစုံတို့တို့ကြတော့ကြောင်းပုတ်လိုက်တယ်မကောင်းအဲ့ဒါဆိုကြောက်ကြီးဆိုရင်အမေနားနားမှာပန်သွားတဲ့ငကပိုကြောက်เสียကောင်းတာပေါ့ဟုတ်လားအမေဆွဲသွားတဲ့ဆွဲချိုးပိုကြောက်เสียကောင်းတာပေါ့အဲ့ဒါကြောင်အဲ့ဒါပြောပါတယ်ဟုတ်လားအသားလေးသမီးလေးတော်လာတဲ့စာသိတော်တပီတော်ဒါစာသိတော်တော်ဖရားဒါကြောင့်မို့သာသနာတော်နဲ့ဝတ်တယ်ဆိုတရားမှမရှိဘူးဟုတ်လားမူးနေလို့ခေါ်သွားသမ်းမှာယူးနေလို့ခေါ်သွားသမ်းမှာလည်းကြီးပဲသဘောပါသလားပါပါဘုရားလက်ထားပါတော့သိတ္တလေးစီပြန်သွားကြဆိုဘယ်နှစ်နှစ်သားတော့ဘာလို့မာတယ်လို့သာသနာဘောင်ကိုဝင်မယ်ကိုရင်ဝတ်မယ်ဆိုတော့ခါကျကဲအဲ့ဒါဆိုရှင်သာရိပုတ္တရာကိုရမတ်ကြီးစီသွားမယ်ဆိုចောင်းခေါ်သွားတယ်ចောင်းခေါ်သွားတော့ရှင်သာရိပုတ္တရာကမေးတယ်ချစ်သားမင်းယဟန်တန်ကတာမဏေဆိုတာလွယ်တာမဟုတ်ဘူးเนาะမင်းမိဘမင်းကတထေးသားဖြစ်တော့မင်းမိဘစီမှာနေရတာနဲ့တော့တူမှာမဟုတ်ဘူးငါတို့ယဟန်တန်ကဆိုတာသူများလူတာစားရတာငါတို့အချိုစားနေပေမဲ့အချင်းလူရင်အချင်းစားရတာတုန်းကအပူလိုခြင်းနေပေမဲ့အေးလိုခြင်းအေးလူရင်အေးစားရတာအခုလိုဆောင်းနှွင်းများဆောင်းနှွင်းဆိုတာကိုကပူပူနွင်းနွင်းလေးစားနေတာဒါပေမဲ့ဆုံးခံပြီးပြန်လာတဲ့ချိန်ကျအေးနေပြီဒီအေးဆက်ဆက်ကြီးမစားနိုင်ပါဘူးဆိုလို့လေမရဘူးဟုတ်နွေရသည်ကြတော့ကိုကအေးအေးစင်းစင်းလေးစားနေတာဒီပူပူလောင်လောင်ကြီးကန်ရတာကိုမသက်တာဘူးဒါမျိုးဒုက္ခတွေလည်းမကြုံရဘူးလားကြုံရတယ်အဲ့တော့တို့မှာနေခြင်းနဲ့နေရလဲနေလို့မရဘူးစားခြင်းနဲ့စားခြင်းတိုင်းလဲစားလို့မရဘူးဒုက္ခမျိုးစုံရောက်တယ်အဲ့ဒီဒုက္ခမျိုးမင်းခံနိုင်မှမလားအရှင်ဘုရားအဲ့ဒီဒုက္ခထက်အိုခြင်းနာခြင်းတေခြင်း क्वे ခြင်းမွဲခြင်းဆိုတဲ့ဒုက္ခကပို့ပြီးကြီးပါတယ်အချင်းချင်းအိုပြီးအချင်းချင်းတေရတဲ့ဒုက္ခက
ปูจีบาเรตะบี้รออะหริดุขข์ริกะลွန်เหมี่ยวอ๋อตาธนาโรเรวินกวินตะโบปาดล่ะปะนะเนตาลิยะชอโอ้ญาณก้าวไล่ตาห่อยล่ะปะนะเนชีบีเลยตั้วกันอีกาเลยปะนะคาซึ้งซาบีบีเลยตอบีงาอาลุซ้นลุบีโดมาตาธนาบ่าวน้อยมาเวเนาะ ทีละชิ้นยะหันบ่วนไหนตองมายิตามาเวเตียอ้าทุบีหนีတော့เมลุบรรณคาซ้องผัดไปบีแลซิ้นตองไม่ซิ้นซาวหอยล่ะเนาะแกถ้าว่ารอบรรณเนตาลีโหลคนละวุ่นมั้ยสอแกวุ่บีบ่ะวุ่นไล่တော့อภีอเมยก็สวยမျိုးอ้ายไว้เนี่ยบ่รู้เลยซอเมษวาพยาจ้องတော့กูตั๋ว ไอ้กูยินเลี้ยวกูซะပြီးတော့มาဝတ်တက်နေมาပဲဘာမှမပါဘူးเนาะဟုတ်လားเนาะရှင်น้องဝတ်စုံကြီးတွေရှင်ဘုရင်ဝတ်စုံကြီးတွေမပါဘူးเนาะဆင်းနေမြင်းနေမပါဘူးဟုတ်လားကလေးလေးကိုလက်တွဲပြီးတော့ခေါ်သွားတယ်ခေါ်သွားပြီးတော့မိမာတွေဆွေမျိုးအတိုင်းဝိုင်းနေကကိုရင်ဝတ်မယ်ကိုရင်ဝတ်ဖို့ဆိုတာဘာလို့လဲဆန်ချမယ်ဆန်ချဖို့ဟုတ်လားဆန်ချမယ်ဆိုတော့ရှင်သာရိပုတ္တရာကိုရမကြီးကသူ့စီကို ဦးတီပြီးတော့มาลาราဖြစ်တဲ့အတွက်သူကိုယ်တိုင်ဆန်ချတယ်ဆန်ချနေတဲ့အချိန်မှာဒီဆန်ရဲ့ခန္ဓာကိုယ့်ရဲ့ယွန်စရာမုန်းစရာတွေကိုတိအောင်ဟုတ်လားဇပင်ခြေသက်လက်သက်ဘာညာဆိုတော့39ခုတာရကမ္မထမ်းကိုပေးတယ်ပြီးတော့အဲ့ဒါဆင်ခြင်းနေဆိုတော့เนาะအဖေကလည်းဒါကိုပဲဆင်ခြင်းတယ်ဒီသားလေးခေါင်းရိတ်လိုက်တဲ့အချိန်မှာဇပင်သူ့သားလေးရဲ့ခေါင်းကဇပင်ရိတ်တော့ဩဇပင်ကြည်စံခေါင်းပေါ
ကိုယ်ထဲမှာရှိတဲ့အယိုးအသွေးအသားအရာလေးတွေကိုဆင်ခြင်ပြီးတော့မှနေတယ်အလူလုံးနေတာနော်မှန်ပါဗျာရှင်ပြုတ်အလူလေဟုတ်ရလားနော်သာသနာတော်တွေကိုလူတန်းနဲ့ရှင်ပြုတ်အလူလုံးနေတာနော်ဘလောက်ကုန်ပြီလဲမကုန်သေးဘူးဟုတ်ရလားတကယ်ကိုလွတ်လွတ်ငါတို့သားကိုငါတို့ရင်ကဖြစ်တဲ့သားကိုသာသနာတော်ဝန်ကိုထမ်းဆောင်နိုင်အောင်လူတန်းနေဆိုပြီးတော့မှလူတန်းတဲ့နေရာမှာနှလုံးသွင်းကလေးနဲ့နော်အဲ့ဒီယုံလို့ကုန်ချင်းဆိုတာအဲ့ဒါကိုပြောတာတန်တရာကနေထွက်မြောက်အောင်ယုံမှုဩဒီမှာစစ်စမ်းငါသားလေးခေါင်းပေါ်ကသပင်လေးကျသွားတာနော်သူ့သားသူ့ခေါင်းမှာသပင်ရှိသလိုငါခေါင်းမှာသပင်ရှိတယ်သူ့ခေါင်းကသပင်ကလည်းဘာမှတန်ဖိုးမရှိသလိုငါခေါင်းကသပင်ကလည်းဘာမှတန်ဖိုးမရှိပါအရေးတူအရေးပါအကုန်လုံးဆင်ကျင်နေတယ်ဟုတ်ပြီနော်ဆင်ကျင်ရင်းနဲ့ဘာဖြစ်နေလဲဆိုဘာဝနာပွားနေတဲ့အတွက်အဲ့ဒီအချိန်ကအကုသူလားကုသူလားဆုံးလောက်မှလည်းပူစရာမလိုဘူးဘယ်ဧည့်တွေမလာမှာဘယ်ဧည့်ဝတ်မချိန်မှလည်းပူစရာတဘောပါဒလားအဲ့ဒါလေးလည်းပြီးရောเนาะတင်ကန်းတောင်းကြီးညိုနေတယ်ဘယ်မှလဲကြည့်စရာမလိုဘူးဘာမှမလုပ်ထားတဲ့အတွက်ဟုတ်လားเนาะဧည့်သည်တွေမှလာပြီလားဘာလုပ်ပြီလားเนาะဘယ်လိုလုပ်ပလားဘာမှပူစရာမလိုဘူးဟုတ်ပြီเนาะအဲ့ဒီလိုလေးကိုရင်လေးလေးဝတ်ပြီးရောဝတ်ပြီးပြီဆိုတော့ကြတော့မှအဖေရဲ့အမေရဲ့အဖိုးတွေအဖွားတွေဆွေမျိုးအတိုင်းဝန်းတွေကအဲ့ဒီဖခင်ရဲ့ကြောင်းတော်ထဲမှာခုနှစ်ရက်ဥပုသ်ဆောင်ပြီးနေတယ်ပါလို့ပြီနေဥပုံဆောင်ကိုကိုတိုင်းဥပုံ7ပါးတိလာယူခံယူထားတယ်ခံယူထားပြီးတော့မှအဲ့ဒီနေ့မှရှိနေတဲ့တကြောင်လုံးမှရှိနေတဲ့တန်ခါเนาะဂေါသကမှရှိနေတဲ့တန်ခါတွေကို9ရက်9လီဆွန့်ကတ်ဟုတ်ပြီနော်ဘာလို့လဲဆွန့်ကတ်ဆွန့်ကတ်တဲ့နေရာမှာမှဆွမ်းတင်ကန်းကြောင်ဆေးပစ္စည်းလေးပါလိုလေသေးမရှိအောင်လုပ်တယ်အဲ့ဒါမှရှုံ့ွေလှူသောအလူဘာပကာသနာမှမပေါဘူးတဘောပါဒလားခုနှစ်ရလုံးဘာလုပ်ထားတော့ရှစ်ပါးတီလာခံယူထားတယ်ဟုတ်လားတို့အလူတကာကြီးနဲ့အလူမမေးတာပဲအလူရက်ကဘယ်နှပါးတီလာစောင့်လဲလို့ဟုတ်လားရှစ်ပါးတီလာယူသလားလို့ဒီလိုမေးရမှာပဲဟုတ်လားဘုံကြီးကြောင့်ဘယ်နှခေါက်ရောက်လဲပေါ့ဒီလိုမေးရမှာပေါ့နော်အော်ဘာလို့လဲဆိုတော့ဦးစင်းကတိတဲ့လောက်ပြောရမယ်ဆိုရင်တော့ကြုံမှုတဲ့အတွေ့အကြုံရောဟိုဝက်လက်ဖက်ကအလူတွေပြောတာနော်အလူတွေမှာတွေ့တဲ့လောက်ဆိုလို့ရှိရင်အလူနေမှာဆုံးကတ်တာတောင်အလူတကအလူမှမလာဘူးကြုံတဲ့သူတွေကတ်လိုက်ရွာတွေကအိုစည်းအိုမတွေသွားကတ်လိုက်တော့ဘာလို့လဲဆိုဒီမှာဧည့်ခံနေရတာမှာအားလို့တဲ့ဟုတ်လားဟိုဝက်လက်ကအလူကိုပြောတာနော်ဆိုတော့အဲ့ဒီကျတော့ကိုလူနာတာကိုကတကယ်အာယုံပြရမှာကဒီဆုံးနဲ့ထောက်ပတ်နဲ့တန်တရာတော်တွေကိုဆုံးနဲ့ထောက်ပတ်နဲ့အလူဟုတ်လားပူပူနွေးနွေးခဲပွဲတွေကိုဖုံးပေးနေတဲ့ဟာတွေကိုနော်တန်ဃာတော်တွေကြည်ကျင်နဲ့နဲ့ကြီးဖုံးပေးနေတာကိုကိုကအာရုံပြုရမှာအမောဝူဒီမှာကုသိုလ်တွေနဲ့ဆိုင်းဧည့်ခံနေတာနဲ့ဘာနဲ့ဒီမှာရှုပ်ဆက်ခတ်နေတော့ဟာလောက်မှလောက်ပါမလားဘသူတွေကဘယ်နှခါဝင်စားတော့ဒါလိုက်ကြည့်နေတာနဲ့ဟိုဆုံးခတ်တဲ့အာရုံလဲသဘောပါသလား
ဟိုမှာအလူတကအလူမှာဘယ်နှစ်ရက်နေတာခုနှစ်ရက်ကျောင်းမှာနေပြီးတော့မှာဆောကုန်းလူဦးအရာဝတ်စာလူလီသေးမရှိအောင်သူတို့ဆွေမျိုးတွေတစုကလှူတယ်တဲ့ဟုတ်မလို့လှူပြီးတော့ခုနှစ်ရက်ပြည့်မြောက်တဲ့နေ့ကျတော့တင်ငန်းเนาะတင်ငန်းနဲ့ဆေးလူအပ်တာတွေအကုန်လုံးတာတနာတော်အတွက်လူအပ်တာတွေအကုန်လုံးထောက်ပတ်ပြီးတော့ခုနှစ်ရက်ပြည့်တဲ့ညကျတော့ရှေ့နေ့မနေ့ကျတော့မှာကိုယ့်အိမ်ကိုပြန်ညဟ
Did the yago? None no wagrega, a lubuera, a lubuera, hore. Toto meow, hore. No, canacana, hore. Di lumu. Na piano mamugin. Damn you, a lumu. Jomeazi, lule, sudomari. Sako washibi, the karma machon devu. A lose it, luman, the karma machon devu. Hoela. Aluhezo jilai sign paya rane, baite paya rane, hoela, abam hoda di bayin wosaji de koyokayane, bakole, bayin lemo bene, bayin wosaji de koyokane, ho napia, di napia, ho leya, delay, asocia de cat, or a sign that muda, yuja, yampeja, art, asocia de canebroma, alu nevo go, ayoma punangu, the get tadanaro go, ayoma punangu, socia cane, alu de betuyai. Hola, uzenale, any alu devo. The gay and Lulu go Matamahu. A dima mabu. Hola. A lotion the low, lotion the low, let's talk about Majola Majo, Beluma Majo. Bean. Hola. A lu a cho, a nina pain or the yahore, a kulu, a well of Hamu's pain. A lua or Jago Majora. Balu. One lunu. Tadanaro, eh, banaro, alahata, social viroma. The gay and neta rashi, kudu, pibi owa kudu, Malona in Jalunu. Malocha Lulu Mati Ravela, Tia Dane Pacadanabe Sotora Laro, Madibu, Ero Tadanago, the Gay Topayame, Kudu, Puyame, DC, Banaria, Ho Pacadanabe Mabe, Alahata Konore, Kudu, Mapibene, Aguduri, Pietora, same Magonu, Majau Getavaro, Aku, Paneyedo, Corneye, Pidoro, Aludaga, Aluma, Go Engu. Piandavi, no? Go and go piandavi, Dali or Robert Matale. A Jama target, Ama Colabo. Hobino? Ama Colab and a Jama target. Target or Eric going late taga. She and him yaw Manik, Manegrega to Baloa Mleso. Two may pay the Gadi, the Gamazidia, Luda, Tanana, Pidavi, Piandavi, Zero, Ainia Sabi, Tuchirobo to Yaromali. Hola, Song Harom. And Song Harom is or Song Kamis or Manet. So come in Manea, shame young nigger, do it. Dana, a shame so Jamulu. Yemo, I look target at Dana, shame so Jamulu. Murema, she need it. The Gari, the Gamaria, Dine, go in late, so can drama, so Roma, Jumbo Wama, so oh, Naya. That's only that. Hola, a chance you do. The Bobadilla. Oh, they want to look target at so kudu, Jamulu, Dima, so oh, Naya, that's only. Last time you know, Koyen, Song and Chola Bizuran, Chamba one, it does be lure. You know, Koyen, Ale, this song on Iowa, to me, you, Sonto Yare, Yahanda Bau Lure, Sonto Yare, Yahanda Bau Lure, now song O Jama to you, man. Hola, and Naya Lubido, Song Ham, Joa, the Jamba Vasidi, every Chamba Gun, you know, champion, sir, no rest at not a Naya Taya. So, oh, the Tom Yar, the Yete. Hola, and Anne. Luziashida, so apart the town, so Lu like it. No, so Lubiroma to Pombede, Dilona Nayen, Tayakan in Nayet, Nayet Melt and Nejaro, Goyenlia, a cool sound in Pimabo. Goyenlis wrong in a Conan Dali, two let Ubizia, Kamata, Atobu, Banyala, Mabezu, Mabezu, Sinjaro, Johnny, Yabaima, like Shabroma, Lady. They don't like that of Tangarori to Romea, Milo Nija. Milo Nijaro. Koyan mere uzen no shin phyan ro ba lo mi lou ni da ro so ha chan ne kwa saung nwe e de e ro mi lou ya da bo a chan ga nait set lo mi lou ni ya de ha mi lou ni da ga shin phyan ro mi lou na de sa yin chong dwe le chong tha ba la chong dwe le chong tha yin ma nwe bu la so ko yin min ga ta the da ha ta the da so ro min ga win la ga de yin ai ni ba me chong dwe ba me hola a pye so shi de nga ro ga no Good, male or good, okay, Mamiaro Kazaro, Chone, Mari, Lumedu, Mashi, Hugua, Erong, Arua, Mila, Bobetan, I net. Now, me never,
เนี่ยอะไรอ่ะมันเลยเสียงเปียไอ้ตัวมันปูเนี่ยมันเนี่ยเปียมันเนี่ยชงเดลูจินเนี่ยดูตะบี้รอนอกไล่แค่คนนั้นเนี่ยตาเลยอ่ะหึอ่ะไล่ซะรอมันเนี่ยจ้ะรอจ้องบ่าวมาอปาตะถองลอกส่องนี่ดิเด้หึบ่าวสิรออปาตะถองลอกส่องนี่ดิอปาตะถองลอกก็นี่ตัวมาชงเดลูจินลอกลูจินลอกสู้กูยินเลยอ่ะโอ้ตะลอกอะเมียจิตะบี้รอบ่รู้ชามันเลยไม่เปียวหึล่ะลาไล่แค่เป็ดตัว เป็นตัวจ้องบ่าวก็ถั่วกระเดะก็ยังตะหมิโลมานำแม่จี้ตัวเลยโหนี่อ่ะมาวุ่ดแต่กูยินตึกตาเลยก็ชုံเดลูเนี่ยตางาโรดิโกชုံเดลูไม่รู้เด้ชုံเดลอลูกันถั่วนี่เด้นำแม่ตะเร็งอ่ะจี้ตัวตะเร็งจี้ตัวเนี่ยမျိုးบ่าวไม่อยากเห็นเซตยาซะโจปี้สัวเวลุวนจ้องอ่ะเนี่ยမျိုးเนี่ยสัวตลอดล้านเนี่ยမျိုးบ่าวไม่อยากเห็นมากระเดะยังชုံเดลงายาอยากกูยินเลย บาลุเลยสรุปโหมาลีมวยกาซ่าตรงอ่ะตูบาลุเลยอะคินชုံเดลุแก่ดาเลยหรอล่ะอะคินกะบลาลุแก่ดาเนาะไอ้ลุแก่เนี่ยกู้ตูอเชิงสรว่าคนเนี่ยคนละคนนี่อโจไปมาโหเปียอะคูคนเนี่ยเป็ดเนี่ยมาตูก็อโจไปหรอล่ะชုံเดล900อ่ะ900อ่ะนอกตะเนี่ยยกตัวเนี่ยเนาะမျိုးเนเลยยกยอ900 ตบบาดล่ะถ้าไม่กูยินเลยอ่ะไม่จีนับพูไม่จีนับดอกงาดีได้นี่หิงโหอမျိုးอ่ะลาตุ้ยดีอမျိုးอ่ะลาตุ้ยเตียแล้วอ้าทุโลย่ามาหมอกูอ้าทุโลย่ามาหมอกูสรแล้วแกตุ้ยอุปเสสเสียสิชอบละอศีพยาตะบี้รอดีดาณีลุษิเตียอ้าทุโลเลยย่ามาหมอกูคนนั้นเนี่ยตาเลยก็เนาะหรอล่ะเตียอ้าทุโลเลยย่ามาหมอกูอမျိုးนี่เนี่ยโหตุ้ยดีตุ้ยเนี่ยโหโหกูรอลาลุษิดีกูรอลาลุษิเนี่ยอเสมไม่ปิวเออตะบี้รอกูต้อเด้มาเตียอ้าทุก
ตัวเนี่ยนี่อย่างตัวมั้ยอ่ะตะบี้เราก็กรรมฐานไปบ่ซะกรรมฐานไปไล่ครับพี่เนาะกรรมฐานเต็มไปบ่ญากรรมฐานยะพี่ตูอ้าทุฏฐะไปဆိုတော့ခြင်းကြောင့်ထွက်သွားတယ်ဘယ်လောက်ဝေးလဲဆိုတော့နီးနီးနေလို့ရှိရင်တဲ့လိုက်လာမှာဆိုလို့ဆိုယူဇနာတရား20ဝေးတဲ့နေရာကိုသွားတယ်ဘယ်လောက်ယူဇနာတရား20ဆိုတန်တယူဇနာကိုဆက်သုံးမှန်เนี่ยကိုယ့်ကိုမြောက်လိုက်တော့เนาะအဲ့ဒီလောက်ဟိုဟာဝေးကိုရောက်သွားတယ
ကတခါဒီကိုမေးတယ်ဒီတော့ဆောင်မှာတရင်တုံးလို့ရမလားရတယ်ရတယ်ဆိုတော့အဲ့ဒီတော့ဆောင်မှာပဲသူဝါရင်းတုံးလာလို့ဝါဆိုပြီးတော့မှမနဲ့ကိုဆုံးခံကြွားတယ်เนาะညနေလေကိုပြန်လာတယ်ပြန်လာပြီးတော့တရားအားထုတ်တယ်အဲ့ဒီတိုင်းနေတယ်เนาะအဲ့ဒီမှာသူဘာလုပ်တယ်လဲဆိုတော့တရားဟောတယ်ဆုံးကျေစက်ချတရားဟောပါအမှုမောရနာဟောပါဆိုတော့ကိုရင်လေးဆိုတော့သူဘာပဲပြောလဲဆိုတော့ချမ်းသာကြပါစီဆင်းရဲလွ
ပြောကြဆိုဆိုသုံးလပြည့်တဲ့အချိန်မှာယဟန္တာဖြစ်သွားပါဖြစ်သွားဗျာဗျာဖြစ်သွားပါဗျာဘာနည်းနဲ့သားလေးခေါနဲ့နဲ့သားလေးယဟန္တာဖြစ်သွားတော့သုံးလပြည့်ဝါလဲကျွရောရှင်သာရိပုတ္တရာကိုရောမြတ်ကြီးကမြတ်စွာဘုရားကိုဆိုတော့အရှင်ဘုရားတပည့်တော်ရဲ့တာမဏေလေးစီကိုတွားအောင်မယ်တွားတွေ့အောင်မယ်ဗျာဟိုးအလွန်ဝေးတဲ့နေရာမှာတပါးတဲ့တရင်သုံးနေတာအရှင်ပြည်တယ်မပြည်ဘူးတပည့်တော်တွားချိမြောက်
Shin ma moklan ne tui de dilo lo be ko yin taita si twa mlo a nga lo le lai me nga lo le lai me so no eka tawaka 10 ba ne atu tan ga paw 4 daw di ko yin le si jwa twa ko yin le si jwa twa jwa twa pi lo ma ko yin le ko taya ho khai ne o ko yin le si jwa twa lo ko yin le si yau ai to jaw ma tadin tong nya yi ma so lo ywa tu ywa da ri taya taw ne shin phya lo maha tawaka eka tawaka ri jwa la le sin di pi lo lo taya ho ba so lo ရှင်သာရိပုတ္တရာကိုရမကြီးကလည်းသူတပည့်ကိုပဲခေါ်ခိုင်းတယ်ကိုရင်လေးဟောဆိုတော့အာရှင်မြတ်ကိုရင်လေးတော့မဟောခိုင်းနဲ့ကိုရင်လေးကတရားဟောဆိုလို့ရှိရင်ချမ်းသာကြပါစေဟုတ်လားဆင်းရဲလွတ်ကြပါစေဒါပဲဟောတယ်เนาะဒီပြီးတော့ဝါရင်သုံးလားဒါပဲနာနေရတယ်သူဟောခိုင်းရင်ဒါပဲရမှာဟုတ်လားအဲ့တော့တခြားဓမ္မဂရိကတပါးပေးပါဆိုတော့ရှင်သာရိပုတ္တရာကိုရမကြီးကကိုရင်လေးချမ်းသာကြပါစေဆင်းရဲလွတ်က
ဖျားကြီးတွေရနေရင်ရထားတဲ့ခန္ဓာဘယ်နှပါ၅ပါးခန္ဓာဘယ်နှပါလို့အချင်းချင်းလိုက်ရင်ယုတ်တရားနဲ့နန္တရားနဲ့
Yodhya, any Yodhya ne Nandhya dikhana ngava yani the yue chanda yamala sinyayam. Sinyayam. Any sinyayam ne dikhana goji shini the be dikhana goji riga ne lute neban yama tani yahana pima papima chanda ma dikhana woka luma papima chanda ga luma sro dikhana goji ga lu on tila tamari pinya sro chini machina ula chino kana goji beche jiji niera dum la mira dum ဖြစ်ပြီးတော့ဒုက္ခသစ္စာအဲ့ဒီလိုဒုက္ခသစ္စာကိုဒုက္ခသစ္စာကိုညံနဲ့မြင်နိုင်အောင်ကျင့်ပြီးတော့မှချမ်းသာခြင်းနဲ့ရကြပါစေအဲ့ဒီလိုအရဟတမအရဟတဖြစ်သွားရင်နောက်တစ်ခါဇာတိရစရာလိုသေးလားလိုပါဘူးလိုခါရရစရာလိုသေးလားအဲ့ဒီလိုအရဟတမအရဟတဖို့ဖြစ်သွားပြီဆိုတော့မှဆင်းရဲကလွတ်မှာဖြစ်တဲ့အတွက်ချမ်းသာကြပါလေဆင်းရဲလွတ်ကြပါစေလို့တပည့်တော်ဟောတာပါဘုရားဆိုပြီးတော့မှ ပစ်ကတုံးပုံတော်ရဲ့မှာရှိနေတဲ့ဒေသနာတော်တွေကိုစုရုံးပြီးတော့မှပြန်ပြန်ွယ်တရားဟောလိုက်တညာလုံးဟုတ်ပြီနော်မဟောလိုက်ဘူးလားဟောလိုက်တော့ခါကျတော့ဟာရွာသူရွာသားတွေကလည်းဂျင်းနဲ့ပေါ့ဂျင်းနဲ့ဆိုတော့တချို့ကဂျင်းနဲ့တယ်တချို့ကမဂျင်းနဲ့ပဲမူဒါပုထုဇဉ်တို့ရဲ့ထုံးစံလေဒီကိုရိုလေးကငါတို့ကိုတရားတလောက်ဟောတဲ့ရတဲ့ကွာရင်းတို့လုံးမဟောဘူးနော်ငါတို့အချောင်ခိုးနေတဲ့ဘာညာ
ကိုရောကြီးနေလေးတောင်တောင်မှရဟန္တာပုဂ္ဂိုလ်ကြီးနေလေးတောင်တောင်လာရောက်ချီးမြောက်ရတဲ့နော်ပုဂ္ဂိုလ်လေးကိုငါတို့ရလိုက်တာကံကောင်းလေစွာဆိုပြီးတော့မှជីနူးပီတီဖြစ်တဲ့ပိုជីညိုစွာတဲ့အဖွဲကတဖွဲ့နောက်ဖွဲ့ဖြစ်သွားရောနောက်ဖွဲ့ဖြစ်သွားတဲ့အချိန်မနဲ့လဲလင်းပြီဆိုတော့ဆုံးကိစ္စဘာညာလောက်ရတော့မှဖြစ်တော့အရှင်ဘုရားတို့ခဏတည်းတုန်းမဟုတ်ဘုရားတပည့်တို့ရွာပြန်ပြီး
ส่งเปลี่ยนลงจ้าเลยไอ้มาอยู่อะไรมานับพ่อพี่หนึ่งพี่อะไรวะบุรุษที่เลี้ยงสุดโอ้ยาเสพติดมาตอนนี้ต้องนี่เลยมีสวาพยาติบุรุษที่รู้มีสวาพยาติดอ๋อมีสวาพยาก็อ๋อที่ปูได้ส่วนใหญ่จีนูมุกโตตัวเลยปูกูแต่ถ้าเดียวโตตัวเลยปูกูเลยด้วยกูดูเลยพี่หนึ่งพี่ไม่เอาละอ่ะพี่มีตัวเลยปูกูเลยด้วยบ้าพี่ตัวไหมอากูดูมาพี่เอาแต่บางเดือนเนี่ยพี่เอาสูบีรู้มั้ยมีสวาพยาตะเข่งกูรู้มั้ยจีก็ทบไปกลิบไป เนาะติงไห้ยงตะใบใบบีดานเนี่ยโหเส้นตานี่ปอดราโกรเมียจิโร่ส่งขันจั่วโลยาวีโลลาชอเรจิซันเนี่ยตะโกเป็นยินเนี่ยจั่วไล่ดาตางาโรดิเยชื่อมาตะเรนต้องมีซาผิดหอบพี่เนาะตะเรนต้องมีซาผิดนี่รัวส่งขันจั่วจ้ะไอ้มายောက်ตั้วเรจิมาอ้าๆพะยาวาจั่วละเลยโหนะสว่าพะยาวาจั่วละจ้ะเลยสออาโลวันตาอายะเนี่ยซ้นนี่กั้นจ้ะเนาะซ้นกัดบีบีสุเรคาจ้ะรอมาเตียฮ้อรอนะสว่าพะยาแกจิซัน ဒါကကြီးတို့ဒကမကြီးတို့ဘလောက်အရာထူလဲဒီကိုရင်လေးဝါရင်းတုံးလာလာနေလိုက်တာနဲ့ဟုတ်လားငါဖျားလဲမင်းတို့ဖူးရတယ်ငါဖျားရဲ့တရားကိုလည်းနားရမယ်နောက်ပြီးတော့ငါရဲ့တပည့်ကြီးတွေဖြစ်ကြတဲ့စင်တာနေပုဒ်ရာရှင်မောက်ကလန်ရှင်အနုယောရာစတဲ့အဲ့ကတော်ဝါကကြီးနဲ့အရန်တန်ကလေးတောင်ရဲ့ချင်းမြောက်ချင်းကိုလည်းမခံရဘူးလားခံရတယ်မင်းတို့အရာထူးလိုက်လीစွာပြီးတော့ငါရဲ့သားတော်ဟာလည်းတရားဟောဗာည
ဟုတ်ပြီနော်အဲ့တော့ဖြစ်ကုန်ကြပြီတော့မှဂျေဇက်ချတရားအမှုမောရဏလည်းပြီးအောင်မြတ်စွာဘုရားပြန်ကြွားတဲ့နောက်ကိုရင်လေးလိုက်သွားတယ်ဘယ်လိုလိုက်သွားလဲကိုရင်လေးကလိုက်ပို့တယ်ဟိုဂျဟန်တော်တန်ဃာတော်တွေကသူ့လမ်းနဲ့သူကြွားသွားတယ်ကိုရင်လေးလိုက်သွားတော့ကိုရင်လေးကိုမြတ်စွာဘုရားမိတယ်ချက်သာဒီထဲမှာနော်တောထဲမှာတပါးနဲ့နေရတာမပြင်းဘူးလားပြင်းချိန်မရှိပါဘူးခင်ဗျာ ဘာလို့လဲတော့တပည့်တော်တရားဆင်ခြင်နေပါတယ်ဟုတ်လားအဲ့တော့ဘယ်လိုဆင်ခြင်လဲဆိုဩတပည့်တော်ဖျားတဲ့နော်ဒီတောထဲမှာနေတဲ့အချိန်မှာဒီနေရာဟာငါ့ရဲ့တန်တရာအဆက်ဆက်မှာဘယ်နှကြိမ်လောက်မြန်းမှန်မသိအောင်အချိန်ချင်းငါ့ရဲ့ဒီခန္ဓာကိုယ်ကြီးကိုမြေမြုပ်တင်းကြိုခဲ့ရတဲ့နေရာဟုတ်လား နောက်ပြီးတော့တပည့်တော်ဒီကနေလမ်းကြည့်လိုက်ရပြားဟိုမှာပင်လယ်သမုဒ္ဒရာကြီးမြင်ရတယ်ဟာပင်လယ်သမုဒ္ဒရာမြင်တော့မင်းဘယ်လိုနှလုံးသွင်းလဲဩငါမှာတန်တရာကရှေလွန်းတော့နော်ငါဒုက္ခတွေရောက်လို့အစင်မပြေဘူးတွေကြုံလို့ငါငိုခဲ့တဲ့မျက်ရည်ဟာအဲ့ဒီသမုဒ္ဒရာ၄စင်းထက်မကအောင်များပြားခဲ့လာပြီဒီအတိထူးတဲ့အတွေ့ထူးတဲ့ဒီဘဝမှာငါတန်တရာလွတ်အောင်မလုပ်ရင်
nga ha di the mya de myet yee di cha se ya a chang ma shi bu la shi de lo de bi lo sin chin ma de phaya hoh bi no ha taung ji ni twei do o di taung ji ni ha nga a yo de nga a twei de nga a ta de te lo de jo tha yin ne pong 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 nga khan na kaw de pong pong bi lo ma phit la de taung ni ba la tan da ra she la de mya di lo khan na de te te bi lo ma taung lo pong ke la bi a lo di bo wa ma bae tan da ra ga lut aw อ้าถูกต้องมั้ยลูกตะบี้တော့อเมเรซินจินณလုံးต้วนนี่บาเลยพะยาหอบพี่เนาะบันนะเนี่ยต้าเลยเหรอไม่ใช่ครับอ๋อตรอก้องโนยีดิเมียนมูล่ะเมียช่องอินอ่านเป็นเลยตะมุดิอ่ะเมียนมูล่ะบันนะคันณလုံးต้วนโนตาอรุตาอรุตาโหล่ะตองนี่ต้อดิก็ตุ้ยมูล่ะอ๋อดีเนียดิฐานะก็ยောက်ย่ะดาเวดีเนียดิฐานะมางะเยคันนาโกโกเนาะเตยตั้วลงงะอ้าตุบะโกเหมยขึ้นย่ะเลยอัจฉิงยีบ้องมะเน้อรอวูโหล่เมียนณလုံးตาอรุตาอรุอะลุณလုံးต้วนเนาะ
ตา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 
ne โอยงะโอเดบิเมนาเรอะทิไอ้หยาพยาก็มะเล้กินมาอ้าถုတ်နိုင်เนี่ยเฉิงရှိနေတဲ့အချိန်ကလေးမှာဦးဇင်းတို့သူတော်ကောင်းတို့ရဲ့ခန္ဓာကိုယ်နဲ့စီးစိမ်ဥစ္စာနဲ့เนาะအချိန်နေကိုရုံးွေကုန်ခြင်းနဲ့ကုန်နိုင်အောင်မကြိုးစားသင့်ဘူးလားကျေနပ်သလားကုန်နေထဲမှာအချိန်နေပါပါတယ်เนาะเนาะသဘောပါသလားအဲ့တော့အင်မတန်တန်မိုးရှိလာတဲ့စီးစိမ်နေအင်မတန်တန်မိုးရှိလာတဲ့ကိုယ်ရထားတဲ့အချိန်နေကိုရုံးွေကုန
ตีลาตมาดีปัญญาปี่สงอ๋อจัญชีนี่แหละตะตันอตอเลื่อมาง่าตีละไม่จูไม่ป่องอ๋อตมาดีนี่ปี่สงละอ๋อปัญญานี่ปี่สงละอ๋อจูซาเมย์สุดแล้วซ้องเพชรเนี่ยดีนี่ญาก็ฉะพี่တော့มาจัญชีนี่แหละตะตันกูจูซาได้ไม่จูซาได้จีน่ะดล่ะเออเพราะว่ามาต้องอยู่แล้วไม่กุมมาซินเนี่ยผ่องอยู่แล้วไม่กุมมาซินเนี่ย เนาะช่องอยู่แล้วไม่กุมมาซินเนี่ยซ้องอยู่แล้วไม่กุมมาซินเนี่ยอเมียซ้องผิดเตยงอยู่กงจีนเนี่ยเวกุนไนเนี่ยอมูกองตาอมูกองตะมี่ดิผิดอ๋อจูซาจาบาตบอบาดล่ะเออจูซาแม้สรเนาะญานกะลีเนี่ยตฎิฐาวริยาสายปัญญากะลีเนี่ยจูซาอ้าทุ่มมาเนี่ยจาตบอบาดล่ะเออตฎิฐาวริยาสายปัญญาเนี่ยจิบดุโกบดุจิบา โกโก้โก้จีไล่တော့คุณน่ะก็มหาเตยตีนะปุญนาเนี่ยไต่ตะเลือดสินจินตัวล่ะจีซันงารู้มาดีขันนาโกจีย่าท่าเลยดีขันนาโกจีฮะเนาะโกโก้ก้องโจไปนี่ล่ะดุขดุขไปนี่ล่ะดุขไปนี่ล่ะดีขันนาโกจีจีไล่တော့เลยอเมเนเนาะอก้องซาล่ะปูดิเนี่ยล่ะปูซาลောက်ไก่จีบาตบอบาดล่ะอะกูอัตเสินนี่ลุล่ะอัตไม่สินลุเตยตัวไปสู่ต้งเยลောက်เนี่ยลောက်จาบิ4เยลောက်เนี่ยลောက်จาบิปုတ်ปั่วพี่တော့มาเลย ဟုတ်လားကောင်းသလားအဲ့ဒီလောက်တရားပဲထဲရထွက်လာတာခန္ဓာထဲကထွက်လာတာဒီထဲမှာကောင်းစရာနှစ်သက်စရာဒီခန္ဓာကိုယ်ထဲမှာရှိသလားသူ့ပါလားအတုပါလားအတုပါစီဒီအတုမှာခန္ဓာကိုယ်ကြီးဦးဇင်းတို့ထမ်းထားရတာတန်ត្រာတစ်ချောင်းလုံးပဲသဘောပါသလားကိုရင်လေးကဆင်ကျင်လိုက်တယ်အိုးငါဒီခန္ဓာကိုယ်ကြီးသေလို့မြုပ်ခဲ့ရတဲ့နေရာဒီနေရာမှာကိုအချိန်မောင်းမနှဲတော့ပါလား ငါတို့ဒုက္ခတွေတုခတွေရောက်လို့အစင်မပြေမှုတွေဖြစ်လို့ကြားခဲ့တဲ့မျက်ရည်တွေဟာသမုတ်တွေဟာ၄စင်းထက်တော့များနေပါလားဆိုတော့တန္တရာတော်တော်ရှင်နေပြီသဘောပါသလားအဲ့တော့တန္တရာဆက်ရှင်အောင်လို့ကြမလားပြတ်အောင်ကြိုးစားမလားကြိုးစားမယ်ဆိုတော့တတိထာဝရိယဆိုင်ပညာနဲ့ကြည့်တော့ဘုသူကိုဘုသူကြည့်ကိုကိုကိုကြည့်လိုက်တော့ယုတ်တရားနဲ့ယုတ်တရားကြည့်ကြည့်နန္တရားကြည့်ကြည့်မြဲတာတွေ့မလားမမြဲတာတွေ့ဖြစ
撇逼了撇逼逼的把这啥对的年啊每个这啥阿曼对的年来也你别把老爸多大摩哈老母了把这啥对吧嘞怎么里亚这啥对的怎么里亚这啥对的那我都看亚子亚是对了那我看那亚子亚是对了那我看那么老那个你有那这啥是多这啥不能切开一个都得啥理解的白内改变当然了我先一个论庙内哦明明都看到是皮皮骨年底门内改往出走阿托家瓦路带中音今天天下为一面内多家翁族给后边我真的永远够